ရားရှင်ရဲ့တရားတော်ကြီးအရာဆိုလို့ရှိရင်တော့အကြောင်းရှိလို့အကျိုးတွေဖြစ်ကြပြီးတော့ဘဝကိုရလာကြတဲ့ကိုကဆင်းရဲကိုရလာတာစာတိကိုရလာတဲ့ကိုကသရမရဏဒုက္ခပရိဒေဝဒုက္ခဒေါမနတဥပါယတဆိုတဲ့နောက်ဆက်တွဲတွေကိုရမှာမလွယ်ပဲဘဝတစ်ခုရလာပြီဆိုတော့ဦးမယ်နာမယ်သိမယ်မိမိကိုယ်တိုင်တော်၎င်းမိမိနဲ့ပတ်သက်တဲ့သူတွေတော်၎င်းဒီအရာတွေနဲ့ပတ်သက်ပြီးတော့ကြုံရလိမ့်မယ်ပျက်စီးမှုတွေကြုံရမယ်ရှင်ကွဲကွဲခြင်းတွေကြုံကြမယ်ဒီကွဲကွဲခြင်းတွေကြုံကြမယ်ကိုယ်စံတာအတိုင်းမဖြစ်တာတွေကြုံရမယ်ဒီအခါမှာဝမ်းနည်းမယ်ကိုယ်မျောလင့်ထားတာတွေမဖြစ်တဲ့အတွက်ကြောင့်ဝမ်းနည်းမယ်ဒီအခါမှာငိုမယ်အဲ့တော့ငိုတာသဘာဝပဲသူကအဆိုမိန်လေးတစ်ခုရှိတယ် Tears come from the heartAnd not from the brain. မျက်ရည်ဆိုတာနှလုံးသားကနေလာတာ။အုံနောက်ကနေလာတာမဟုတ်။ဒါကြောင့်ဝမ်းနည်းလို့ရှင်ငိုချင်တဲ့အချိန်မှာငိုမှာပဲ။ဒါပေမဲ့ငိုပြီးသွားပြီဆိုလို့ရှင်တော့တကယ်ဘဝလက်တွေ့ဘဝမှာဘယ်လိုဆက်ရှောင်မလဲဆိုတာအရေးကြီးဆုံးပဲ။ငိုလို့ရတယ်။ဒါပေမဲ့ဘဝကိုရပ်ပလိုက်လို့မရဘူး။ငိုပြီးရင်ဘဝကိုဆက်ရှောင်ရမယ်။အဲ့တော့ရှောက်ဖို့အတွက်လည်းပဲကိုယ့်ကိုယ်ကိုယ်ပဲခွန်အားပေးရတယ်။တခြားဘေးမှာကိုယ်ကိုအမြဲတမ်းခွန်အားပေးနိုင်မယ်အရာဆိုတာမရှိဘူးမြင့်တင်တယ်စိတ်ဓာတ်မြင့်တင်တယ်ဆိုတာကိုယ်စိတ်ကတော့ကိုယ်မြင့်တင်ရတာအဲ့တော့ကိုယ်မှာခံစားဖို့တော့အခွင့်အရေးရှိတယ်ဘာကြောင့်လဲဆိုတော့ဒါကိုကိုယ်ချင်းမစားသွားပြီတော့အာခံစားမနေနဲ့ဒါတော့ခံစားနေစရာမလိုပါဘူးပြောစရာမလိုဘူးဒါနဲ့ပတ်သက်လို့လည်းပဲပညာရှင်တွေကအဆိုအမိန့်တွေထားတယ် Your feelings are valid you have the right to feelwhatever you feel မင်းမှာမင်းအခုခံစားချက်ကအရန်ကိုထင်ရှားနေတယ်ဒါကြောင့်မလို့ကိုခံစားခြင်းတလို့ခံစားဖို့အခွင့်ကိုမှာရှိတယ် you aren't exaggerating you aren't being too sensitive you aren't being dramatic you're hurting and that's okay တော့ကိုကခံစားတယ်စိတ်မကောင်းဘူးဝမ်းနည်းတယ်ဒါတဘာဝဘာကြောင့်လဲဆိုတော့အခုကိုကဝမ်းနည်းနေတယ်ဆိုတာကပုံကြီးချဲ့ပြီးတော့ပြောနေတာမဟုတ်တကယ်ခံစားနေရတာအခုလောလောဆယ်မှာတကယ်ခံစားရတဲ့သူကသူကိုယ်တိုင်ပဲသိတယ်ပြီးလို့ရှိရင်ကိုကဒါကိုဆက်ဆက်ထိမခံဖြစ်နေတာလည်းမဟုတ်ဘူးလောကရန်နဲ့ဂျုံတဲ့သူတယောက်ဟာသူဂျုံတဲ့အချိန်မှာသူကိုယ်တိုင်ပဲသိတယ်သူ့ရဲ့ပြန်ပြီးတော့တုံ့ပြန်မှုစွမ်းအားတွေကအဲ့ဒီအချိန်မှာခံစားချက်နဲ့ပဲသူကဆိုင်တော့တာအုံနောက်တိတ်မတုံးနိုင်တော့နှစ်ဘူးတွေတူးတွေတအားခံစားနေရအဲ့တော့သူကဒါကိုဒရာမာချိုးနေတာလည်းမဟုတ်ဘူး။သူတကယ်ခံစားရတာ။တကယ်ခံစားရတဲ့အတွက်ကြောင့်သူ့ရဲ့ဝမ်းနည်းမှုတွေကိုသူပေါ်ပြကိုကနားလည်ပေးရမယ်။အဲ့တော့တကယ်ခံစားတဲ့သူတွေကလည်းခံစားရမယ့်အချိန်မှာခံစားပါ။ဘာကြောင့်လဲဆိုတော့နာကျင်နေတာကိုတဲ့။အဲ့လိုမျိုးခံစားနေတာဒါအဆင်ပြေပါလေ။သို့တော့ခုနပြောသလိုပဲကိုကဘဝကိုဆက်ပြီးတော့ရှောက်အောင်မှာ။ရှောက်မှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့တိုင်ရက်နေလို့မရဘူးဆိုတာကိုအမြင်နာလည်းထားဖို့လိုတယ်။ဝမ်းနည်းစရာကတော့တခါကြုံပြီးလဲနောက်တခါကြုံနေအောင်ပါဘာဘဝအဲ့တော့အဆိုအမိန့်တစ်ခုရှိတယ် Sometimes all you can do is smile တခါတရံကြလို့ရှိရင်ကိုလုံးနိုင်တာပြုံးတာတစ်ခုပဲရှိတော့တယ် Move on with your day hold back the tears and pretend you're okay အဲ့တော့ကိုကဘယ်လိုဆက်သွားမလဲဆိုတော့ကိုရဲ့နေ့တွေဆက်ပြီးတော့ဖြတ်တန်းရမယ်မျက်ရည်ကိုသိမ်းလိုက်ပြီးလို့ရှင်အစဉ်ပြေနေသလိုပဲဟန်ဆောင်လာရည်မှန်တယ်ဒီဘက်ကတရားဘက်ကကြည့်မယ်ဆိုလို့ရှင်တော့ဘယ်အရာကနေပဲထိထိဖတ်တာသဘောတရားအရာထိတာကောင်းသောအာယုံပဲဖြစ်ဖြစ်သိုးသောအာယုံပဲဖြစ်ဖြစ်အဲ့ဒီအာယုံတရားတွေနဲ့ထိတဲ့အခါမှာမတုံမလုံရင်ဆိုင်နိုင်ဖို့ကြိုတင်ပြီးတော့မမြဲသောတရားတွေသာဖြစ်တယ်လို့မြတ်စွာဘုရားကဆင်ခြင်ခိုင်းတာသို့တော့တချို့သောသူတွေကအဲ့ဒီလောက်ဆင်ခြင်နိုင်ဖို့အတွက်အချိန်မရဘူးလို့လည်းပြောရမယ်အဲ့ဒီလောက်စင်ကြံနိုင်ဖို့အတွက်လည်းပဲအခြေအနေမပေးဘူးလို့ပြောရမယ်ဒီလိုလူမျိုးတွေအတွက်ကတော့လောကီဘက်ကပြောမယ်ဆိုရင်ဝမ်းနည်းစရာကဝမ်းနည်းပြီးသွားပြီဒါပေမဲ့အခုမလုံးနိုင်တယ်လေဆက်ပြီးတော့ငုံနေမှာလားမဟုတ်ဘူးတဲ့ရအောင်ပြုံးတယ်ပြုံးပြီးလို့ရှိရင်ကိုဆက်ပြီးတော့ဖြတ်တန်းရမယ်နေ့တွေကိုဆက်တာဖြတ်တန်းဆက်ပြီးတော့ရှောက်မျက်ရည်သိမ့်လိုက်တော့ငိုပြီးသွားပြီဒါပေမဲ့မျက်ရည်သိမ့်လိုက်တော့ပြန်အစဉ်ပြေတယ်လို့သာဆက်ပြီးတော့ဟန်ဆောင်နေလိုက်ဒါကဘာကြောင့်လဲဆိုတော့လောကကြီးမှာက
အဆင်မပြေဘူးအဆင်မပြေဘူးလို့တအားငြင်းတဲ့သူတယောက်ကိုတဝင်းကျင်ကရှောင်တက်တယ်အဲ့တော့ပြဿနာဆိုတာကဝမ်းနည်းစရာတို့ပြဿနာတို့ဆိုတာချွင်းချက်မရှိဘူးလူတိုင်းမှာကြုံကြတာအဲကြုံတဲ့အခါမှာလူတယောက်ရဲ့အရေးအသွေးကြတော့ဒီနေရာသွားတာလဲဆိုတော့သူအရာရာကိုရင်ဆိုင်နိုင်တဲ့ပုံစံမျိုးရှိတဲ့သူကြံ့ကြံ့ခံနိုင်တဲ့သူမျိုးကိုလူတွေကယုံကြည်မှုပိုရှိတာစိတ်ဓာတ်မခိုင်မာတဲ့သူမျိုးကိုယုံကြည်မှုနဲတယ်အဲ့လိုဆိုတော့ဒီပြဿနာတွေကိုကြော်ဖြတ်မဲ့အခါကိုယ်ဒီမိသားစုတာဝန်တော်၎င်းကိုယ့်ရဲ့အဖွဲ့အစည်းတစ်ခုခုရဲ့တာဝန်ကိုတော်၎င်းယူရတဲ့သူတယောက်ခံစားချက်ဦးစားပေးလွန်ပြန်တော့လဲပဲကြာရင်လူယုံကြည်မှုယော်နေတယ်ကို့ဘဝပုံရိပ်ထိခိုက်တယ်အဲ့တော့ဝမ်းနည်းစရာတွေကြုံလို့ရှိရင်အချိန်အကန့်အသတ်တွေရှိတယ်ငိုချင်တဲ့အချိန်မှာငိုချလိုက်ပြီးရင်အဲ့ဒီမျက်ရည်ကိုပြန်သိမ်းလို့ရအောင်လုပ်ပါအဲ့ဒီမျက်ရည်ကိုပြန်သိမ်းပြီးရှေ့ဆက်လျှောက်ပါပြီးလို့ရှိရင်မြတ်စွာဘုရားမှာကြားထားတဲ့အတိုင်းမမြဲခြင်းသဘောဆိုတာကိုကိုယ်ဘဝထဲမှာအမှန်တိုင်းမြင်အောင်အမြဲတမ်းကြည်ပါကိုယ်ခံစားချက်ကောသူတစ်ပါးတို့ရဲ့ခံစားချက်ကောဘယ်အရာမှကြာကြာတည်တာမဟုတ်ဘူးမမြဲတဲ့တရားတွေဆိုတာကိုမြင်သွားရင်ခံစားချက်ကိုပုံကြီးချက်လာတော့မှာမဟုတ်ဘူးတည်ငြိမ်သွားလိမ့်မယ်ဘဝတွေကလူတိုင်းตายရနေတာမဟုတ်ဘူးအခြေခံလူတန်းစားရဲ့လူလက်တန်းစားရဲ့ဆိုတဲ့လူမျိုးတွေမှာကတော့လောကဒဏ်အလူအလဲခံရတယ်ငယ်ဘဝဘဝစနေတဲ့အချိန်ကနေစပြီးတော့မိဘအရေးမှနေတဲ့အချိန်မှလည်းမตายရခဲ့ဘူးနောက်ကိုချတော့ဘကိုရက်မယ်ဆိုပြီးစ조사တဲ့အချိန်ကြပြန်တော့လည်းမตายရခဲ့ဘူးလောကဓာတ်ဆိုတဲ့သဘောတဘာဝပဝင်းကျင်ဆိုတဲ့အရာအင်မတန်မှရိုက်ခတ်မှုကြီးတယ်ပဝင်းကျင်ကဘလို့ရိုက်ခတ်တာလဲဆိုတော့စဉ်းစားကြည့်မယ်ဆိုရင်သူကအင်မတန်ဆိတ်ရှုပ်ဖို့ကောင်းပေမဲ့ဥပိ္ပခာပြုထားမယ်ဆိုရင်တော့လေနေလို့ရတယ်အဲ့တော့ဆိတ်ရှုပ်ဖွယ်အနေထားဆိုတော့ဘလို့လဲဆိုတော့ကိုယ့်အကြောင်းကိုပဝင်းကျင်ကစိတ်ဝင်စားပြီးတော့စွတ်ဖတ်တာမျိုးပေါ့အဲ့ဒီကနေပြီးတော့ဖြစ်လာတဲ့ရိုက်ခတ်မှုအတော်များတယ်စီစီလုံးလုံးရှိနေတဲ့သူတွေအဲ့ဒီပတ်ဝန်းကျင်ကြောင့်ပဲကွဲပြားသွားတတ်တယ်။ဖြစ်နေတဲ့ဇီဝရေးအဲ့ဒီပတ်ဝန်းကျင်ကြောင့်ပဲပြတ်သွားတတ်တယ်။တော့အဲ့လောက်ကိုကြောက်ဖို့ကောင်းတာ။အဲ့တော့တုံညာကနေစတဲ့သူများလူဆိုတာကအဲ့စတင်နေတဲ့သူတွေကိုအထင်သေးတဲ့မျက်လုံးနဲ့ကြည့်တတ်ကြတယ်။မကြည့်မြောက်ခြင်းဘူး၊မြေတောင်မမြောက်ပေးခြင်းဘူး။ဒါလည်းအပြစ်ပြောလို့မရဘူး။ကုဏဝန်တွေပတ်တန်ဒီဇနာသူတွေဟာဂုံရှိတဲ့သူကိုပဲမြင်ကြတယ်အဲ့တော့ဂုံရှိတဲ့သူကိုပဲမြင်တယ်ဆိုတော့နေရာမှာကိုကနိုင်တဲ့အခါကျတော့ဒီအချက်ကြီးကိုဂျုံရတယ်တုံညာကနေစတဲ့သူများအောက်ခြေကနေစတဲ့သူများလူရမသွင်းကြံတာမျိုးနှိမ်ချဆက်ဆံတာမျိုးချိုးတာမျိုးဖဲ့တာမျိုးအာအင်မတန်ခံရတာပေါ့အဲ့ဒါအောက်ခြေကစားတဲ့သူတွေခံရတယ်မနဲကိုကုတ်ဖတ်ပြီးတော့တက်ပြီးတော့စ조사ရတယ်ဆွတ်ဖတ်တဲ့ဆွတ်ဖတ်မှုကလည်းအံ့ဩလောက်အောင်ကိုဂျုံပါလိမ့်မယ်ပြီးတော့အဲ့လိုလူမျိုးတွေကဘဝတအားနာတယ်နောက်တစ်မျိုးပြောရမယ်ဆိုရင်나ကြီးမှုတွေတအားများတယ်အဲ့ဒါကိုဒီ나ကြီးမှုကိုခွန်အားအဖြစ်အသုံးပြုလိုက်တဲ့သူတွေကရှေ့ရောက်လာကြတာ။နာကျင်မှုကိုခွန်အားပြုလိုက်တယ်ဆိုတဲ့နေရာမှာအများကြီးနည်းနည်းတယ်။သူငေါ့ကိုဒီလိုကြည့်တယ်၊သူငေါ့ကိုဒီလိုပြောသွားတာ။ငါဘာမှမပြည့်စုံတဲ့အတွက်ကြောင့်မလို့ငေါ့ကိုဒီလိုမျိုးဆက်ဆံတာဆိုတာကိုနာတတ်မယ်ဆိုရင်သူ့တဲ့တောင်းကိုစ조사မှာပေါ့။ဟာလူတွေကလည်းညနာကြီးရဟင်းပတ်ပါပါဆိုတဲ့စကားမျိုးအဲ့လိုပြောပြီးတော့စကနာထိုးနေမယ်အစားဒေါခကြီးဟာခုံရှိတဲ့သူကိုမှမြင်တတ်ကြတယ်မျက်နှာကြည့်တဲ့သူကိုမှအဖတ်လောက်ကြတယ်ဆိုရင်ကိုလည်းခုံရှိအောင်ကိုကလည်းခုံရှိအောင်ကြိုးစားလိုက်မျက်နှာကြည့်တဲ့သူဖြစ်လာအောင်ကြိုးစားလိုက်ဒီတနည်းပဲရှိတယ်သူလည်းလူကိုလည်းလူသူ့မှာလည်း
သူ့အနေထားနဲ့သူစူးစမ်းခွင့်ရှိတယ်ကိုယ်မှလည်းကိုယ့်အနေထားနဲ့ကိုယ်စူးစမ်းခွင့်ရှိတယ်အချိန်လေးမဖြုံးမိစေနဲ့ဘဝကိုတန်ဖိုးထားတယ်ဆိုရင်အချိန်လေးမဖြုံးမိစေနဲ့အလဟတ်ဘဝအတွက်အဓိကမကြတဲ့အရာတွေကိုဦးစားမပေးမိစေနဲ့လောကမှာကနည်းနည်းလေးตายရသွားရင်နည်းနည်းလေးမိတ်သွားတာအဲ့ကိုထမင်းတော်ဘယ်ဟာဖြစ်လို့ဖြစ်လာမှမစင်စားတော့ဘဲနဲ့ထမင်းလက်တံပိုးမထားဘူးအဝတ်စားလက်တံပိုးမထားဘူးဆိုတဲ့ပုံစံမျိုးတွေဖြစ်လာကိုရထားတဲ့ကိုရှာပွေထားတဲ့အရာကိုလည်းတံပိုးမထားဘူးသုံးပါပဲရှာတာသုံးဖို့ပဲဆိုတဲ့သဘောမျိုးအဲ့စိတ်ထက်ထားလာတယ်အဲ့ဒါတွေကသုံးပြဖို့မဟုတ်ဘူးအရင်အနေလို့ပို့အဲ့တော့သူများလူမျိုးသားတွေကြီးပွားကြတာကိုလေ့လာကြည့်လိုက်တို့အတုံးအဖြုံလုံနေတာမဟုတ်ဘူးစုတာရင်းတာအဲ့လိုစုပြီးရင်းပြီးသွားပြီးတော့တို့တက်သွားတာကြီးပွားသွားတာတာမန်စိတ်ခံစားမှုတွေဦးစားမပေးကြဘူးတို့ထားတဲ့ရည်မှန်းချက်ကိုမရောက်ရအောင်သွားနေကြတာလေ့လာခြင်းသိလိမ့်မယ်တို့မှာပန်းတိုင်ဆိုတာရှိပြီးသားအဲ့ဒီပန်းတိုင်ကိုမရောက်မချင်းသွားနေကြတာကိုရီတာခဏตายလိုက်ခဏပျော်လိုက်ထမင်းမေဟင်းမေဖြစ်လိုက်ထမင်းတံပိုးနားမလဲလိုက်ဟင်းတံပိုးနားမလဲလိုက်လူတံပိုးနားမလဲလိုက်နဲ့အဲ့ဒီဘာမှမဟုတ်ဘဲနဲ့ကြက်ချင်းတဲ့ကကြက်တယ်လို့ပဲသေမဲ့အဥ္စာကိုတတိမရပဲနဲ့ခုတ်ကောင်းတုံးစိတ်ကောင်းတုံးအထဲထဲမှာနေရာလူကောင်းတုံးအဲ့လိုဖြစ်နေတော့ရောက်တဲ့နေရာတွေမရောက်ကြဘူးဘဝမနာဘူးဘဝနာတယ်ဆိုလို့ရှိရင်ရည်ပဲချက်ကိုအဲ့တခုတည်းပေါ့ပုံသေးထားပြီးမရောက်ရောက်သွားမှာဘဝနာတဲ့သူတွေဟာထမင်းတံပိုးတည်တယ်အဲ့တော့မဖြုံးတော့ဘူးအဝိစားတံပိုးတည်တယ်ဒီတော့မဖြုံးတော့ဘူးပြီးတော့နေစရာရဲ့တံပိုးကိုလည်းကောင်းကောင်းနားလဲတယ်ဒီတော့မထီမဲ့မြင်မပြုတ်ဘာကိုမှမထီမဲ့မြင်မပြုတ်တော့ဘူးကိုယ့်ဘဝမှာကောင်းတဲ့သူကိုလည်းမထီမဲ့မြင်မပြုတ်ကိုယ်တည်တုံညာကစားခဲ့ရတာဖြစ်တဲ့အတွက်ကြောင့်ခါသီးခဲ့တယ်လေဘဝကဘဝကခါတီခဲ့တဲ့အခါကျတော့အဲ့ဒီခါတီမှုတွေကိုမမေ့ဘူးမမေ့တဲ့အခါကျတော့ဒီလိုမျိုးပြန်မကြုံပါဘူးစိစစ်စစ်စစ်နဲ့စီကံရှိရှိနဲ့နေတော့တာအဲ့လိုနေပြီးတော့စူးစမ်းရတာလောကဓာတ်ဆိုတာကိုတော့မထင်မှတ်သောဘေးဥပ္ပအန္တရာယ်များဆိုတာတွေကတော့ဒါတွေကထည့်စဉ်းစားရမယ့်အရာတွေမဟုတ်ဘူးကြုံလာရင်ဘယ်သူမှရှောင်လို့ရတာမဟုတ်ဘူးကိုဘဝကိုအသေးပဲရှိရှိရှောင်းလိုက်ရတယ်လေးလေးနက်နက်ရှောင်းလိုက်ရတယ်ခဏတာနားကိုခွင့်ပေးတဲ့အရာတွေကိုတံပိုးထားရတယ်အဲ့ဒါအောက်တကြေတဲ့သူတွေပြီးတော့မတိဘူးဆိုတာမရှိရအောင်မတက်ဘူးဆိုတာမရှိရအောင်လေ့လာတယ်အခက်ခဲတဲ့မှာလည်းသင်ခန်းစာယူတယ်ပြဿနာတွေမှာလည်းသင်ခန်းစာယူတယ်နောက်ဒါမျိုးမကြုံကျင်ဘူးဆိုရင်သူနောက်ဆင်ကျင်သွားရောသာဘဝနာရတဲ့သူများအဲ့တော့ကိုယ့်ဘဝကိုလေးလေးနက်နက်ရှောင်လန်းပါပေါ့ပေါ့တန်တန်သဘောမထားပါနဲ့အောင်မြင်တဲ့သူတွေရဲ့စိတ်နေစိတ်ထားမျိုးမွေးပါအောင်မြင်ခြင်းရင်အောင်မြင်သူတို့လုပ်တဲ့အတိုင်းအောင်မြင်သူတို့ရဲ့စိတ်နေစိတ်ထားအတိုင်းဖြစ်အောင်ကြိုးစားပါအဲ့တော့မှလည်းအောင်မြင်ပါလိမ့်မယ်လောကမှာသစ္စာဆိုတာကလည်းဘုရားရှင်ဟောသောသစ္စာလေးပါးတရားသာအမှန်တရားဖြစ်ပေမဲ့လောကီလူသားတို့ရဲ့ယဉ်နမ်းမှကင်းအောင်တဲ့မှန်ကန်ခြင်းဆိုတဲ့သစ္စာတရားကတော့အမြဲတမ်းပြောင်းလဲဖောက်ပြန်နေတတ်တာပါပဲကိုယ့်ဘက်ကကောင်းလဲသူ့ဘက်ကကောင်းချင်မှကောင်းမယ်ကိုယ်ချစ်လဲသူပြန်ချစ်ချင်မှချစ်မယ်ကိုယ်သစ္စာထားလဲသူသစ္စာရှိချင်မှရှိမယ်အဲ့ဒီလိုမတူညီတဲ့ဆက်ဆံရေးတွေကြားထဲမှာပဲရှင်သန်နေကြရတာစိတ်ပြတ်နေလို့လည်းမရဘူးဒါပေမဲ့လည်းပဲအကောင်းကိုလိုလားတတ်တဲ့လူသားတို့ရဲ့သဘာဝအရကို့ဘော်တော့သစ္စာရှိစေခြင်းကြတာကြီးပဲကို့ဘော်မှာမှန်ကန်တဲ့သူမျိုးကိုရခြင်းကြတာကြီးပဲရုပ်စွာအဆုံးကို့သားသမီးကို့မိသားစုကအစကို့ဘော်မှာအမှန်အတိုင်းဆက်ဆံစေခြင်းတည်းစိတ်ရင်းအတိုင်းဆက်ဆံစေခြင်းတည်းမေတ္တာစိတ်နဲ့ဆက်ဆံစေခြင်းတည်းတလောက်ကလေးတော့ရသင့်ပါတယ်တလောက်ကလေးတော့ရရင်ကောင်းပါပဲဆိုတဲ့စိတ်ကလေးနဲ့လူသားတိုင်းဟာအသက်ရှင်ကြတယ်တိုးတော်လဲမရရှာကြဘူး
ကိုဘလောက်ပဲသစ္စာထားကိုဘလောက်ပဲအနစ်နာခံခံလောကမှာကလည်းအဲ့ဒီလိုအနစ်နာခံပါပြီဆိုတဲ့သူမျိုးမှမှနင်းတဲ့သူကပေါ်တာအဲ့ဒီလိုမျိုးသစ္စာထားပေးပါပြီလို့ဆိုတဲ့သူမှမှသစ္စာဖောက်ခံရတာဘလို့ကြောင့်လဲလို့ပြောလို့မရပါပဲအကောင်းရှိရင်အဆိုးရှိတာဓမ္မတာဆိုတဲ့လောကီသဘာဝကိုသာလက်ခံထားရတာကိုယ်နဲ့ပတ်သက်တဲ့သူကသစ္စာမရှိတာကိုတခါတလေကြလူတွေဒီမသိလို့မဟုတ်ဘူးသိနေကြတယ်ကိုလိုချင်တာကတရားရဂိုင်းတော့ကို့အပေါ်မှာသစ္စာရှိမဲ့သူသို့တော့အဲ့ဒီတရားရဂိုင်းတော့သစ္စာရှိမဲ့သူကိုမရတတ်ကြဘူးမရတော့လေမရှိရှိတာနဲ့ပဲအစဉ်ပြေအောင်ဆက်ပြီးတော့သွားနေရတာဇဲခွေတကွေကို့အပေါ်မှာသစ္စာရှိရင်ပဲတော်လာပြီဇဲကတခါကို့အပေါ်မှာကောင်းရင်ပဲတော်လာပြီဆိုတဲ့စိတ်မျိုးနဲ့ကိုကိုကိုသာနှစ်သိမ့်ပြီးတော့သွားကြရတဲ့သူတွေပြောင်းလဲပေါက်ပြန်တတ်တဲ့လောကကြီးမှာကိုတောင့်တတိုင်းမဖြစ်တာဆိုတော့ကိုကိုကိုသာနှစ်သိမ့်နေကြရတယ်ဒါတော့အတူရှင်တွဲပြီးနေတယ်ဆိုပေမဲ့ကို့အပေါ်မှာကောင်းနေလွန်းလို့လည်းမဟုတ်ဘူးကို့အပေါ်မှာသစ္စာတွေရှိနေလွန်းလို့လည်းမဟုတ်ဘူးကို့အပေါ်မှာတိတ်တန့်နေလွန်းလို့လည်းမဟုတ်ဘူးလူဆိုတာတယောက်တည်းနေလို့မရလို့သာတယောက်တည်းလုံးလို့မရတဲ့ကိစ္စတွေလည်းရှိနေတဲ့အတွက်ကြောင့်မလို့သာကြံတော်သူတွေနဲ့ပေါင်းသင်းဆက်ဆံကြရတာတူတည်းနေလို့မရတဲ့တတ္တဝါတွေမှာလူလဲပါတယ်ကို့အိမ်မူကိစ္စကအစကိုတယောက်တည်းနဲ့ဖန်တီးပြီးတော့ပြီးသွားတဲ့ကိစ္စဆိုတာအရာတိုင်းမဟုတ်တဲ့အတွက်တချို့ကိစ္စတွေမှာသူတစ်ပါးပေါ်မှာမိခိုမှဖြစ်တာဒါကြောင့်ပြောခဲ့တဲ့အတိုင်းဆယ်ခွေတခွေလေးကောင်းရင်လေတော်ပါပြီဆယ်ခွေတခွေလေးသစ္စာရှိရင်ပဲတော်လာပါပြီလို့မကောင်းတာတွေကြားတဲ့ကနေကောင်းနိုင်တဲ့လောက်ကလေးကိုပဲတီးခံပြီးတော့ပေါင်းဖက်ရှင်တွဲပြီးတော့သွားကြရတာအဲ့တော့ဒီသစ္စာရှိပါစေလို့တောင်းတမှုကိုနောင်ကြတော့ကြာလာတော့လောကကိုနားလာတဲ့အခါနားလဲလာတဲ့အခါကြတော့မတောင်းတတော့ဘူးသူသစ္စာရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုလျှောက်ရမယ်လမ်းကကိုလမ်းကိုလမ်းကိုသာကိုလျှောက်ပြီးတော့ကိုရည်ရွယ်ထားတဲ့အတိုင်းရောက်နိုင်သလောက်ဒီတက်နဲ့လော်လို့ရရင်ဒီတက်နဲ့သွားမယ်ဟိုတက်နဲ့လော်လို့ရရင်ဟိုတက်နဲ့သွားမယ်အဲ့ဒီလိုသွားတယ်ဆိုလို့ကိုဘက်ကလည်းသစ္စာမဲ့လာတာကိုပြောတာမဟုတ်ဘူးလောကမှာသွားရမယ်လမ်းတွေတက်တစ်ချောင်းတည်းနဲ့သွားရတဲ့လမ်းမျိုးတွေမဟုတ်တဲ့အခါလမ်းတစ်ကြောင်းတည်းနဲ့သွားရတဲ့ဘဝခရီးမဟုတ်တဲ့အခါအမျိုးမျိုးပြောင်းလဲပြီးတော့သွားတတ်ရတယ်။အဲ့တော့ကိုယ့်ကိုယ်ကိုပြောင်းလဲတတ်တဲ့လောကထဲမှာအစဉ်ပြေအောင်ညှိနှိုင်းပြီးသွားတတ်ဖို့ကိုလေ့ကျင့်ယူရတယ်။အဲ့ဒီပြောင်းလဲဖောက်ပြန်တတ်တဲ့လောကထဲမှာပဲကိုယ့်အတွက်အတတ်နိုင်ဆုံးလမ်းဖြောင်းဖြောင်းရောက်လို့ရအောင်လို့ကိုဉဏ်ကိုသုံးပြီးတော့ဆက်လျှောက်ကြရတာ။အဲ့တော့ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေပေါင်းတင်တဲ့အချိန်ပေါင်းထားရမှာပဲ။သစ္စာရှိသည်ဖြစ်စေမရှိသည်ဖြစ်စေတနေ့တစ်ချိန်တော့အသုံးတည့်တာပဲဆိုတဲ့အရာလေးတွေရှိရင်ကိုယ်စိတ်ကိုယ်ကိုလျှော့ချပြီးတော့သွားနေကြရတာပဲအဲ့တော့တစ်ချက်မကောင်းတာနဲ့ကိုလိုချင်တဲ့တရားရဂိုင်းတော့မရတာနဲ့စိတ်တွေပေါက်ကွဲနေရမယ်ဆိုလို့ရှိရင်တစ်သလုံးပေါက်ကွဲနေရတာနဲ့ပြီးတော့မှမဟုတ်ဘူးအဲ့တော့ကိုယ်ခရီးလဲလိုရာခရီးကိုရောက်နိုင်ရအောင်အော်ကိုမလည်းပဲစိတ်ဆင်းရဲမှုတွေကိုဒါထက်ကထက်ကရနေရတာမျိုးမဖြစ်ရအောင်နေတတ်အောင်စိတ်ကိုညှိယူပြီးတော့သွားရတယ်လောကထဲမှာကိုဘာသာကိုအဆင်ပြေနေအောင်ကိုတယောက်တည်းပြည့်စုံနေတဲ့သဘောမျိုးဖြစ်အောင်လေ့ကျင့်ယူရတယ်တရားမှီခေါ်ရပါတယ်တရားကိုအားကိုးရပါတယ်ပြောင်းလဲတတ်တဲ့လောကမလို့ပြောင်းလဲနေတာပဲဖောက်ပြန်တတ်တဲ့လောကမလို့ဖောက်ပြန်နေတာပဲလို့နှလုံးသွင်းလိုက်ရင်အဆင်ပြေသွားတယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတွေတကွကဘာသူကဘာသာအပေါင်းသစ္စာမရှိတဲ့လောကထဲမှာသစ္စာရှိသူလေးတွေတွေ့နိုင်ပါစေမိမိကိုယ်တိုင်ကတော့သစ္စာရှိသူသာဖြစ်ပြီးလောကအကျိုးဆောင်ရွက်နိုင်သူဖြစ်ပါစေဘယ်သူတွေဘလို့ပဲအယောင်ပြောင်းပြောင်းအယောင်မပြောင်းတဲ့သူတွေကိုတယောက်ဖြစ်နေပါစေချက်ချင်းတရားကိုပုထုဇဉ်တွေကတော့တာယာဝယ်လို့သတ်မှတ်ကြတာပဲချက်နေရရင်ပြည့်စုံတယ်လို့ထင်ကြတာပဲအမှန်တကယ်သေသေးချာချာဆန်းစစ်ကြည့်တဲ့အခါကျတော့ချစ်နေတာပူလောင်နေတာပဲအဲ့တော့လောကမှာတော့မချစ်ဘူးတဲ့သူတော့ဘယ်သူမှမရှိဘူး
လူတယောက်ကိုသားသမီးကိုပဲချစ်ချစ်တပည့်ကိုပဲချစ်ချစ်မိဘကိုပဲချစ်ချစ်ဘဝကျင်ဘောကိုပဲချစ်ချစ်ဘသူကိုချစ်ချစ်စိုးရင်မှုကတွဲပြီးတော့ပါလာတယ်အဲ့တော့ဘာမှမချစ်ရရင်ဒိဋ္ဌိဆန်လေးတွေချစ်တယ်အဲ့ဒိဋ္ဌိဆန်လေးတွေချစ်တဲ့နေရာမှာတော့မှဒီဒိဋ္ဌိဆန်လေးတွေနေမကောင်းဖြစ်တာဒိဋ္ဌိဆန်လေးတွေတခုခုဖြစ်တာအဲ့ဒါကိုမခံစားနိုင်ဘူးအဲ့ဒါချစ်ချင်းနဲ့တွဲပြီးပါလာတော့နောက်ထပ်ဒုက္ခတွေချစ်တော့စိုးရင်ရတယ်ကြောက်ကြရတယ်ပူလောင်ရတယ်အဲ့တော့မချစ်ဘဲမနေနိုင်ကြတဲ့အတွက်ကြောင့်မလို့အချစ်ပဲရှာနေကြတဲ့သူများပေါ့အချစ်ကြတယ်အေးချမ်းရင်အေးချမ်းလိမ့်မယ်ပျော်ရွှင်ရင်ပျော်ရွှင်လိမ့်မယ်ဒါပေမဲ့အဲ့ဒါလေးတွေကအခိုက်အတန့်လေးတွေကြီးပဲအဲ့ခဏတာပျော်ရွှင်မှုရဲ့နောက်မှာကာလရှည်ကြာစွာအလိုမချခြင်းတွေမနာလိုခြင်းတွေပြီးတော့ပူလောင်ခြင်းတွေစိတ်မချလို့ဖြစ်တဲ့စိုးရိမ်ခြင်းတွေအများကြီးဒုက္ခတွေအများကြီးပါလာတယ်အဲ့တော့ဒါပေမဲ့လည်းပဲပုထုဇဉ်ဆိုတာကတော့မချစ်ဘဲကိုမနေနိုင်ဘူးချစ်နေရမှအဲ့တော့ချစ်နေရမှသူ့ဘဝပြည့်စုံတယ်လို့ဖြစ်တာဒီတော့အချင်းမရှိရင်မနေနိုင်ဘူးချစ်နေရမှပဲသူ့အဆင်ပြေမယ်ရှားရင်ရှားရင်နဲ့ပူလောင်တာတွေပဲထပ်ထပ်ပြီးတော့ပါလာတယ်သို့တော်လည်းပိုးပလံမျိုးမိကိုတို့ပူလောင်တယ်လို့မထင်ဘူးစပယ်ချင်နေမှာအဲ့တော့ဒီတယောက်မချစ်ရရင်နောက်တယောက်ချစ်နေမှာပဲပူလောင်မင်းသိတဲ့သူတွေကတော့ဖြတ်ထုတ်ဖြစ်တယ်သူ့ကြောင့်ပူလောင်ရပြီချစ်တယ်ဆိုတာပူလောင်တယ်ဆိုတာကိုသိလာတဲ့အခါကျတော့ဒီထက်ပိုပြီးတော့ပူလောင်မှုကိုမခံစားနိုင်ဘူးလူတယောက်ကပေးတဲ့ဒုက္ခကိုမခံစားနိုင်ဘူးဒါကြောင့်အဲ့ဒီချစ်နေရတာလောင်ကျွမ်းတယ်လောင်ကျွမ်းရတဲ့အတွက်ကြောင့်ချစ်ယုံတတ်တတ်နေတော့လောင်ကျွမ်းနေတာဆိုတော့သူကပေးတဲ့ဒုက္ခတွေထပ်ပြီးခံစားရမယ်ဆိုရင်ဘဝလောကငရေဖြစ်နေပြီဒီတော့မခံစားနိုင်ဘူးဖြတ်ထုတ်ပလိုက်တာဒါကတရားနဲ့ရှင်ပြီးသွားတဲ့သူတွေဘာကြောင့်ဆင်းရဲနေတာလဲဘာကြောင့်စိတ်ဆင်းရဲနေတာလဲဘာကြောင့်စိုးရိမ်မှုတွေတလောက်များနေရတာလဲဘာကြောင့်ကြောက်ကြတွေတလောက်ဆိုင်နေရတာလဲကြည့်လိုက်တော့တစုံတယောက်ကိုချစ်နေလို့သွားတွေ့သူ့ကိုချစ်တာမချစ်ရင်ဘာမှကြောက်ကြဆိုင်စရာမလိုပဲလို့တရားနဲ့ရှင်တဲ့သူကသွားတွေ့တွေ့တော့ဖြတ်ထုတ်ပလိုက်တယ်အဲ့တော့လွယ်လာကြလားလို့ပြောလိုက်မယ်တရားများများလားထိုင်လွယ်တယ်အကြောင်းကိုသိရင်အကြောင်းကိုပယ်သတ်နိုင်ကြတယ်ချစ်ရမယ့်အစားမေတ္တာနဲ့ပြသွားတော့ကောင်းတယ်အဲ့ဒီချစ်နေတဲ့နေရာမှာလဲသူ့ဘက်ကိုဘက်မျှနေရင်တော့ဒါရနေမှာဖြစ်ပေမဲ့မျှနေတယ်ဆိုတာကလည်းရခဲတယ်တစ်ဘက်ကကောင်းရင်တစ်ဘက်ကရောင်းတက်နေတာပဲအဲ့တော့မချစ်ဘဲမနေနိုင်တဲ့သူတွေကတော့ဒုက္ခတစ်ခုပြီးတစ်ခုကြုံနေရမှာပဲဒီတစ်ခါကြုံပြီးလဲမယိုးဘူးနောက်တစ်မျိုးကြုံတာပဲအဲ့တော့နောက်တစ်ခါကြုံပြီးလဲမယိုးဘူးနောက်ထပ်တစ်မျိုးထပ်ပြီးတော့ကြုံတာပဲကို့မှာသာသူနဲ့ပတ်သက်လို့ချစ်ချင်းမရှိပဲမေတ္တာတသက်ပဲရှိမယ်ဆိုရင်သူနဲ့မပတ်သက်ရလဲကိစ္စမရှိဘူးချစ်နေတဲ့အခါကျတော့ပတ်သက်နေရမှာကိုဖြစ်တာအဲ့တော့ကိုတယောက်တည်းထောင်ဒုက္ခတွေများနေတာသူကပေးတဲ့ဒုက္ခတွေပါထပ်ရတာပဲအဖတ်တင်တယ်ဒါကြောင့်လောကကရှိနေတဲ့တာမန်လောကီသားတွေကိုမချစ်ချပါနဲ့လို့မပြောခြင်းပဲမဲ့အဲ့ဒီမချစ်ပဲမနေနိုင်တဲ့သူတွေဟာကိုတို့ကကိုရှာတဲ့သူတွေပါလို့ပြောပြရုံတသက်သတိပေးရုံတသက်ပါဒါကြောင့်အေးချမ်းကျင်နေဆိုရင်တော့ချစ်ပြီးတော့လောင်နေမဲ့အစားမေတ္တာနဲ့နေနိုင်အောင်ကြိုးစားပါပြီးတော့ပူလောင်မှုပေးတဲ့အရာတွေကိုလည်းပဲတန်ရောစဉ်ဖြတ်နိုင်အောင်ကြိုးစားပါတရားနဲ့ရှင်ပြီးတော့ဘယ်အရာမှမမြဲတော့တရားတွေကိုမြင်အောင်ကြိုးစားရင်းနဲ့ဆင်းရဲကိုဖြစ်စေတဲ့အကြောင်းတွေကိုတည်နိုင်ဖို့ကြိုးစားရင်အေးပါစေလို့ဆုတောင်းပေးပါရစေ။လူတိုင်းမှာကသူတို့ရဲ့အတိုင်းအတာအကန့်အသတ်ခန္ဓာရည်စွမ်းအား limit နဲ့ရှိတယ်။သို့တော်လည်းပဲလောကထဲမှာနေရတာဆိုတော့ပတ်ဝန်းကျင်နဲ့ကင်းလို့မရဘူး။မိသားစုနဲ့ကင်းလို့မရဘူး။နောက်ကိုယ်အတိုင်းဝိုင်းအပေါင်းအသင်းနဲ့ကင်းလို့မရဘူး။စားစရာမရှိရင်ရောစရာတော့ရှိရမယ်ဆိုတဲ့သဘောတဘာဝကလည်းခါသေးတဲ့အမှန်တရားကြီးတစ်ခုပဲအဲ့တော့ကို့အတွက်ကိုသတ္တအောင်လို့စူးစမ်းနေတုန်းရှိသေးတယ်ကို့အတွက်မဟုတ်ပဲသူများအတွက်ကုံရတာသူများအတွက်ထမ်းပေးရတာဆိုတဲ့ကိစ္စတွေလောကမှာရှိတယ်အဲ့တော့မနိုင်ဝင်နေဖြစ်လာတယ်ကိုယ်စွမ်းဆောင်နိုင်တဲ့အတိုင်းအတာတွေကျော်လာတယ်အဲ့ဒီခါမျိုးတွေကြလို့ရှိရင်စိတ်တက်တွေကြလာမယ်စိတ်ဆင်းရဲလာမယ်အဆုံးဆုံးကျန်စီမိတာတွေဖြစ်လာတတ်တယ်ရဘဝဆိုတာလည်းပဲဒုက္ခနဲ့ဖွဲ့ထားတာဆိုတော့ကိုဖြစ်ချင်တယ်လို့မဖြစ်ကြတာအမှန်တရားပဲသ
တတိချီချီထားရမှာပေါ့မနိုင်ဝန်ထမ်းတယ်ဆိုတဲ့နေရာမှာမဖြစ်မနေကိစ္စမကင်းရမကင်းကြောင်းကိုယ့်ရဲ့အတ္တိကအရေးအခြေဆုံးလူအာယုံဆိုင်ရမယ့်လူနေပယ်ကိုဖောင်းကျင်းပလိုက်ရတယ်ကိုယ့်ရဲ့နေပယ်ကိုအာယုံဆိုင်ရမယ့်နေပယ်ဟာငြေတန်းလူတကာအတွက်လိုက်စင်စားပြီးတော့နေပယ်ကြီးကျဲသွားလို့ရှိရင်ပို့ပြီးတော့ဆိုးသွားတယ်အဲ့တော့ကိုယ့်အနာမှာကိုမိဘကအရေးအခြေဆုံးဥပမာအဖြစ်အဲ့လိုပေါ့ဘယ်သူကအရေးအခြေဆုံးလဲထမ်းရမယ်ဆိုရင်မိဘကအရေးအခြေဆုံးနောက်ခုမှသားသမီးနဲ့ဆိုရင်ပထမဆုံးထမ်းရမှာကိုသားသမီးကအရေးအခြေဆုံးဆရာနဲ့တပည့်ဆိုပြီးတော့နေကြတဲ့အတိုင်းဝိုင်းတွေမှာဆိုရင်လည်းကို့အတွက်ဘယ်သူကအရေးအခြေဆုံးလဲဆရာကအရေးအခြေဆုံးနောက်ဆရာကလည်းတပည့်ကအရေးအခြေဆုံးအဲ့ထက်ပိုပြီးတော့မကြည့်နိုင်ကြတော့အဲ့တော့နေဘဲကိုကျင်းပြရမယ်နေဘဲကိုကျင်းပြီးတော့ကိုမတက်နိုင်တဲ့ကိစ္စတွေမှာမတက်နိုင်ဘူးလို့ပြောနိုင်ရမယ်ရှောင်လို့မရတဲ့ကိစ္စကထမ်းနေရတယ်။ရှောင်လို့ရတဲ့ကိစ္စမျိုးတွေကြတော့မတက်နိုင်တာကိုမတက်နိုင်ဘူးလို့ပြောကိုပြောရမယ်။အဲ့တော့အာနာလိုက်တာနဲ့တပြိုင်နဲ့ကိုအပေါ်မှာဝန်ထုတ်ကနှစ်ဆသုံးဆအဲ့ဒီလိုမျိုးလေးသွားတက်တယ်။ကိုပြန်ငဲ့ရမယ်။ကိုနိုင်တာလားမနိုင်တာလားဆိုတာကိုတော့နားလဲရမယ်။မနိုင်တာကိုထမ်းမိလိုက်ရင်နောက်ဆုံးမှာစိတ်ဒဏ်ရပါမှာကကိုပဲ။အဲ့တော့ကိုစိတ်ဒဏ်ရသွားပြီဆိုရှေ့လျှောက်ထမ်းရမယ်ကိုမှမိဘရှိနေတယ်သူမဟုတ်သားသမီးရှိနေတယ်သူတို့ကိုကိုထမ်းရမယ်ကိစ္စတွေရှိနေတော့အဓိကကိုပဲဦးစားပေးရမှာပဲအဲ့တော့တက်နိုင်နေပြီချမ်းသာနေပြီဆိုရင်တော့ကိုပေးခြင်းတလောက်ပေးမှာပေါ့လောလောဆယ်အနေထားမှာမနိုင်ဝန်ဖြစ်မှာကိုစိုးရင်လည်းဆိုလို့ရှိရင်တော့အပေါ်မဖြုံးမိစေနဲ့မလိုအပ်တဲ့ဥစ္စာတွေမဝယ်မိစေနဲ့ဒါအဓိကအရေးအခြေဆုံးပဲအဲ့လိုကိုဆန္ဒတွေကိုချိုးနှိမ်ပြီးတော့နေရမယ်အဖြစ်တင်ဆုံးတွေကိုပဲရွေးပြီးတော့လုပ်ရမယ်အတတ်နိုင်ဆုံးတွေကိုပဲရွေးပြီးတော့လုပ်ရမယ်ဒီအချိန်မှာစဉ်းစားရမယ်အချိန်ပဲမစဉ်းစားဘဲနဲ့လုပ်မိရင်နောင်မှာနောင်တရရင်ကိုပဲနောင်တရမှာအဲ့တော့မနိုင်ဝန်စရာလူမှုရေးကအစအများကြီးပဲကိုမတတ်နိုင်ပြင်မဲ့လို့လူမှုရေးတွေကလည်းများနေများနေပြန်ရောအဲ့တော့အဲ့လိုခါမျိုးတွေမှာတကယ်ခက်ခဲနေတဲ့အချိန်မှာတော့အဲ့ဒီလူမှုရေးကလည်းပြတ်တင်ပြတ်ရတယ်ဘာကြောင့်လဲဆိုတော့နောက်ပိုင်းကြလို့ရှင်ထမ်းရမယ်သူကကိုဆက်ရမယ်အကျွေးရှင်ဆက်ရမှာကိုသူတို့မဆက်ပေးကြဘူးဒါကအားလုံးကိုပြစ်ပယ်ပါလို့ပြောတာမဟုတ်ဘူးလောလောဆယ်ကြက်တဲတယ်ဆိုတဲ့သူအများကြီးရှိနေတဲ့အတွက်ကြောင့်ဘုန်းကြီးရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာလည်းဒီအတိုင်းပဲကြက်တဲတယ်ဆိုတဲ့သူတွေကြီးပဲတွေ့နေရတာဖြစ်တဲ့အတွက်ကြောင့်မနိုင်ဝန်လျှော့ရမယ်မနိုင်ဝန်တွေထမ်းပါများလို့ရှင်ထွက်ပေါက်ပိတ်သွားတတ်တယ်ထွက်ပေါက်ပိတ်သွားလို့ရှင်ဒီတစ်ပုံပြီးတော့စိတ်ဖိစီးမှုတွေများလာလိမ့်မယ်အဲ့တော့စိတ်ဖိစီးမှုမများရအောင်ညံလေးကြည်နေအောင်လို့ဂုံတော်လေးတွဲပြီးတော့ပွားမြစ်တာလေးပို့အဲ့လိုပုံမှန်လေးနေရင်းနဲ့ဘာအရေးကြီးဆုံးလဲလို့အမြဲတမ်းစဉ်းစားတခုခုကိုလှုပ်ချင်ပြီဆိုဒါကလှုပ်တင်တာလားအရေးကြီးလို့လားဒီလိုစဉ်းစားတခုခုကိုဝယ်တော့မယ်ဆိုဒါကလိုအပ်တာလားအရေးကြီးလို့လားအရေးမကြီးဘူးမဝယ်လဲဖြစ်တဲ့ကိစ္စတွေဆိုလို့ရှိရင်မဝယ်တော့ဘူးမသုံးတော့ဘူးတကယ်အရေးကြီးဆုံးအရာတွေအတွက်ပဲသုံးမယ်ကိုယ့်ရဲ့ကျန်းမာရေးဆိုတာရှိတယ်မိသားစုရဲ့ကျန်းမာရေးမိသားစုရဲ့သာမုနာမုဒါကိုဦးစားပေးပြီးတော့နေသွားရမှာပဲအဲ့တော့မနိုင်တာတွေဖြစ်လာပြီဆိုလို့ရှိရင်ဝန်ထုတ်လျှော့ချတတ်ရမယ်အမနိုင်တော့ကိုမနိုင်ဘူးပြောရရမယ်ပြောဖို့အတွက်လည်းပဲဟောပြတ်သားတဲ့စိတ်ရှိရမယ်ရဲဝံ့ရမယ်နောက်ကိုယ့်ဘာသာကိုအနေချစ်ချစ်လက်လက်နေတတ်ရမယ်ဒါဆိုရင်သူကအစဉ်ပြေလာတဲ့အခါလဲနေတတ်သွားလိမ့်မယ်တောက်လျှောက်သူဟာသူ့အတွက်ကောင်းကျိုးတွေကြီးပဲရလိမ့်မယ်အခက်ခဲဆိုတဲ့သဘောတရားကဘဝရဲ့အစဉ်တန်းစားအဲ့တော့အခက်ခဲကိုကြောက်စရာမလိုဘူးအခက်ခဲကိုကြောက်တဲ့သူတွေကရှောင်ပြေးလိမ့်မယ်အခက်ခဲဆိုတာရှောင်ပြေးစရာမလိုဘူးဖြည့်ရှင်းပလိုက်အဲ့ဒီအခက်ခဲကိုဖြည့်ရှင်းပြီးတာနဲ့တစ်ခါဖြည့်ရှင်းပြီးရင်တစ်ခါအရေးအသွေးတက်တယ်ဘဝအတွေ့အကြုံလည်းရတယ်ဒီလိုအခက်ခဲတွေဖြစ်လာတဲ့အချိန်မှာကိုစဉ်းစားရမှာကမတန်ဆွမ်းသောပုံကိုများကိုကြည့်လိုက်လက်မရှိလဲရှိတဲ့ခြေထောက်နဲ့ရှိတဲ့ခန္ဓာကိုယ်နဲ့ရှင်သန်လို့ရအောင်စူးစမ်းကြတယ်စူးစမ်းလို့ရတယ်ရှင်သန်လို့ရကြတယ်ခြေထောက်မရှိလဲရှိတဲ့လက်နဲ့ခေါင်းကိုအသုံးချပြီးတော့ဘဝကိုတိုက်ပွဲဝင်ကြတယ်ရုပ်စွာအဆုံးယောဂတေးမဲ့ယောဂဖြစ်နေတဲ့သူများအနောက်နိုင်ငံတွေမှာဆိုရင်ကိုယ့်ကိုယ်ကိုတေးမဲ့လို့သိတဲ့အချိန်မှာလူသားကောင်းကျိုးတွေအများကြီးလိုက်လှုပ်ကြတယ်လူသားတွေအတွက်စိတ်ဓာတ်မြင့်တင်ရေးတွေလှုပ်ကြတယ်လောကအတွက်အသုံးဝင်တဲ့သူတယောက်ဖြစ်သွားအောင်မ
နေသွားကြတယ်သူရှင်တန်တဲ့ကာလမှာအဲ့ဒါဘာလဲဆိုတော့သူတို့မှာတတ်မရှိပေမဲ့ရှိတဲ့လက်နဲ့ဆက်လှော်သွားကြတဲ့သူများအရှုံးပေးမသွားကြဘူးအဲ့တော့ခုမှအချံရံအတိုင်းဝိုင်းမိတ်ဆွေစတဲ့အရာတွေကရှိတဲ့အခါလည်းရှိမယ်မရှိတဲ့အခါလည်းမရှိဘူးအဲ့တော့ဒီလိုကိုအားကိုးနေရတဲ့အတွက်ကြောင့်ဒီလိုရှိမှအလုပ်ဖြစ်မယ်ဆိုတဲ့အရာမျိုးကိုမဖြစ်စေနဲ့ဒီလိုမရှိရင်ဟိုလူနဲ့ဆက်ပြီးသွားနိုင်ရမယ်နောက်ကိုယ်မှလည်းပဲတခုတည်းသောအရာကိုသာအားကိုးပြီးထားတာမဟုတ်ပဲနဲ့အရာရာကိုတသိနာလဲအောင်လေးလာစီပူနေရင်းနဲ့ဒီတခုကိုလုံးလုံးအဆင်မပြေရင်ဟိုတခုနဲ့ကြိုးစားသွားမယ်ပေါ့အဲ့လိုပုံစံမျိုးတတ်မရှိဘူးဒါပေမဲ့ရှိတဲ့လက်နဲ့ဆက်လို့မယ်အဲ့တော့သူကဘယ်တော့မှအရှုံးမပေးတဲ့သူစားမျိုးဘဝဆိုတာကအမြဲတမ်းပန်းခင်းတော့မွေရမဟုတ်ဘူးပန်းခင်းတော့လမ်းလဲရှောက်နေရတာမဟုတ်ဘူးစူးခင်းတဲ့လမ်းတွေကိုလည်းရှောက်ရတတ်တယ်မမျော်လင့်တဲ့အချိန်မှာမမျော်လင့်သောအရာတွေဖြစ်တတ်တာဖြစ်တဲ့အတွက်ကြောင့်အမြဲတမ်းတခုမဟုတ်ရင်တခုနဲ့အဆင်ပြေအောင်ကိုယ့်ကိုယ်ကိုညှိယူပြီးတော့ကိုယ့်ကိုယ်ကိုပြုပြင်ပြီးတော့ဆက်သွားကြရတာပဲလောကနဲ့အဝင်ခွင့်ကြဖြစ်အောင်လက်ရှိဖြစ်နေတဲ့အနေအထားမှာကိုယ်အသားကြောင့်စူးစမ်းပြီးဆက်ရှင်တန်ရတာပဲအဲ့တော့တစ်ဖက်မှာတော့တရားသဘောကိုအမြဲတမ်းဆင်ခြင်ပြီးတော့ဂုဏ်တော်ပွားခြင်းမေတ္တာပွားခြင်းတရားအားထုတ်ခြင်းစတဲ့အလုပ်တွေနဲ့စိတ်တည်ငြိမ်မှုရအောင်စူးစမ်းသွားပြီးတော့တစ်ဖက်မှာကျတော့ဘယ်တော့မှအားမလျှော့တဲ့စိတ်မျိုးမွေးထားတယ်ဘဝရှိနေတဲ့အတွက်ဘဝခန္ဓာဒီဝန်ကိုထမ်းရမယ်အဲ့ဒီထမ်းရတဲ့နေရာမှာလည်းပဲကို့အရေးချင်တဲ့ကိုဆက်ပြီးတော့ရှောက်မယ်ကို့အရေးချင်တဲ့ကိုကို့ဘဝတာဝန်ကို့ခန္ဓာဝန်ဒါကိုထမ်းမယ်သူတစ်ပါးအပေါ်မှာဝန်တော့မဖြစ်စေရဘူးအဲ့ဒီစိတ်ကိုအမြဲထားတယ်ထားပြီးတဲ့အခါကျတော့မျက်စိဖွင့်ထားတယ်အနားစွန့်ထားတယ်အခွင့်အရေးဆိုလို့ရှိရင်လည်းပဲရတဲ့အခွင့်အရေးကိုသူစုပ်ကိုင်နိုင်အောင်အစဉ်သင့်ရှိနေတတ်တယ်ဒီလိုလူမျိုးတွေကအမြဲတက်ကြွနေတဲ့သူအမြဲလေးလာနေတဲ့သူမျိုးတွေပေါ့ပြင်းနေလို့မရဘဝတိုက်ပွဲဆိုတာပြင်းနေတော့သူများအတွက်အောင်မြင်ဖို့ခက်ခဲတယ်အမြဲတက်ကြွနေပြီးတော့နှိုးချနေတဲ့သူများအတွက်အောင်မြင်ဖို့ဖြစ်နိုင်တယ်ဘယ်တော့မှလက်မလျှော့ဘူးဘယ်တော့မှအရှုံးမပေးဘူးတက်မရှိလက်နဲ့လော်မယ်အဲ့တော့ဘယ်လိုအနေထားမှာပဲဖြစ်ဖြစ်လူတိုင်းလူတိုင်းလူတိုင်းဟာအဲ့လိုစိတ်တက်တည်ရှိနေရမှာ။နောက်ပြီးကြည့်လိုက်မယ်ဆိုရင်လေလူတိုင်းဟာလည်းပဲကိုယ့်ဘဝအတွက်ကိုနိလန်းနေရှာပြီးတော့ရှင်သန်လို့ရအောင်စူးစမ်းနေကြတာကြီးပဲ။လုံးဝလက်လျှော့လိုက်ပြီးတော့ငုတ်တုတ်ထိုင်နေလို့မရဘူး။ကိုယ့်ကိုမိခိုနေတဲ့သူတွေရှိသေးတယ်။ဒီလိုအရာကိုအမြဲစဉ်းစား။ဒါကြောင့်မလို့ကိုယ်အလုပ်လုပ်နေရမယ်။ကိုယ့်ဘဝကိုဒီအတိုင်းအရှုံးပေးလိုက်လို့မဖြစ်ဘူး။ဘဝတစ်ခုရှိနေတဲ့အတွက်ကြောင့်မလို့လူသားပြည်သားစွာကိုယ့်အရေးအချင်းကိုလည်းကိုပြန်ပြီးတော့သိရအောင်အခက်အခဲကိုကြော့ဖြတ်ရင်းနဲ့ကိုဘာသာကိုကျင့်နတ်မှုရှိရအောင်စူးစမ်းရမှာပဲဘယ်တော့မှစိတ်လျှော့လိုက်မယ်ဆိုတဲ့အရာမျိုးမဖြစ်စေနဲ့အောင်မြင်လိမ့်မယ်ဒါကြောင့်တိုက်တွန်းချင်တာကဘလောက်ခက်ခဲသည်ဖြစ်ပါစေမငြင်းညုံနဲ့မျက်နှာမပြတ်နဲ့မျက်နှာကတော့ပြတ်ချင်တာပေါ့ညီးလည်းညီးချင်တာပေါ့ညီးတော့လည်းမထူးဘူးမျက်နှာပြက်နေလို့လည်းမထူဘူးမျက်နှာပြက်တော့လက်တိတ်တာပဲရှိမြဲတမ်းရှင်တာမျက်နှာကိုရှင်ရှင်ပြပြထားလိုက်ခြင်းအားဖြင့်ကိုစိတ်ဓာတ်ကအလိုလိုမြင့်သွားပြန်တယ်ညှို့ညိုးလေးထားလို့ရှင်စိတ်ကပါလိုက်ညိုးသွားတာအဲ့တော့မျက်နှာကလည်းရှင်ရှင်ပြပြအလိုလိုရင်အသေးဖွဲလေးကအစွတ်အစတက်တက်ကြွကြွအမြဲတမ်းအလုံးလုံးနေတယ်စိတ်ကိုအမြဲတမ်းတက်တက်ကြွကြွထားတယ်တခုမဟုတ်တခုနဲ့ဘဝကိုအဆင်ပြေအောင်ရှောက်နိုင်တဲ့အရေးချင်းရှိအောင်ကြိုးစားတယ်ဒါဆိုရင်အဆင်ပြေပါလိမ့်မယ်အဲ့တော့လောကီအကျိုးအတွက်ပဲဖြစ်ဖြစ်လောကုတ္တရာအကျိုးအတွက်ပဲဖြစ်ဖြစ်ဖြစ်တယ်လို့ကြိုးစားယူသွားမှာပဲရှိတဲ့နေရာကနေရှိတဲ့အရာနဲ့ရှိသောအခြေအနေကိုမှပိုင်ဆိုင်ထားသောအနေအထားနဲ့ပဲဆက်ရှောက်မယ်စိတ်ဖြစ်စီရတဲ့အကြောင်းရင်းတွေကတော့လူမှုရေးစီဝါရေးပညာရေးနိုင်ငံရေးအများကြီးပဲအရာရာအဆင်ပြေနေမယ်ဆိုရင်စိတ်ဖြစ်စီမှုမရှိဘူးအရာရာအဆင်မပြေတွေဖြစ်လာပြီဆိုရင်တော့စိတ်ကမဖြစ်စည်းပါနဲ့လို့ပြောလို့ကိုမရဘူးဖြစ်စည်းမှာပဲဘာကြောင့်ဖြစ်စည်းလဲဆိုတော့
ဟောလောလောဆယ်ပြစ်စုံပန်အနေထားကိုစဉ်းစားပြီးတော့စိုးရင်မယ်အနာဂတ်ဘာဖြစ်လာအောင်မလဲစဉ်းစားပြီးတော့စိုးရင်မယ်လူဆိုတာစိုးရင်တတ်တယ်အဲ့တော့စိုးရင်တတ်တာကနေပြီးတော့ထိတ်လန့်မှုရှိမယ်ဘာလို့ထိတ်လန့်တာလဲရှေ့လျှောက်ဒီလိုပဲအဆင်ပြေစွာသွားနိုင်ပါတော့မလားအရင်ကအဆင်ပြေပြေနေခဲ့တာမျိုးပျော်ပျော်ရွှင်ရွှင်နေခဲ့တာမျိုးတွေနေနိုင်ပါတော့မလားစသည်ဖြင့်အဲ့ဒီလိုစိုးရင်ကြတ
ဲ့အဆင်ပြေပြေရှိပါဦးမလားစသည်ဖြင့်အဲ့ဒီလိုမျိုးတွေဖြစ်တတ်တယ်ဒီတော့စိတ်ဖိစီးလာတယ်မနိုင်ဝန်ထမ်းရတဲ့အခါမှာလည်းစိတ်ဖိစီးလာတယ်ဒီလိုစိတ်ဖိစီးလာပြီးဆိုလို့ရှိရင်ဖြစ်တတ်တဲ့သဘောလို့ပြောပေမဲ့လို့သူကမကောင်းတဲ့လက္ခဏာပဲစိတ်ဖိစီးနေတဲ့သူတယောက်ဟာပဝန်းကျင်ကိုတုံ့ပြန်ပုံနောက်ကိစ္စတွေကိုချင်းကပ်ပုံအဲ့ဒါတွေဟာကမောက်ကမာတွေဖြစ်လာတတ်တယ်။ပဝန်းကျင်ကိုတုံ့ပြန်တဲ့နေရာမှာလည်းအဆိုးသဘောတွေနဲ့တုံ့ပြန်လာတတ်တယ်။နောက်လောကကိုချင်းကပ်တဲ့အချိန်မှာလည်းအဆိုးဘက်ကနေကြည့်ပြီးတော့ပဲချင်းကပ်တတ်တယ်။ဒီတော့ကောင်းကျိုးနဲ့ဆိုးကျိုးဆိုးကျိုးကပုံများလာတယ်။ဒီတော့ကိုဘာလောက်ရမလဲဆိုတော့အဲ့ဒီစိတ်ဖိစီးစေတဲ့အကြောင်းတရားတွေကိုလက်တွေ့ကြကြပြန်ပြီးတော့သုံးသပ်ဖို့လိုတယ်။ဘာကြောင့်အခုစိတ်ဖိစီးနေတာလဲပေါ့။စိတ်ကအရန်ထူးဆန်းတယ်။အခုစိတ်ဖိစီးနေတာကလည်းအခုထပြောရင်ပြောလို့ရတာ။အစိတ်မှအရေးအစွမ်းရှိတယ်။ဒါကြောင့်မလို့စိတ်တအားဖိစီးနေတဲ့အရာကိုအာယုံပြောင်းပြစ်ဖို့ကြိုးစားရတယ်။လုံးလုံးစေဖြစ်နေတဲ့အနေထားကမလုတာမလူတာအနေထားမျိုးဆိုအောင်ပြောင်းလို့မရဘူး။အဲဒါလည်းမှန်တယ်။အမှန်ပေမဲ့ရွေးစရာမရှိရင်ဘယ်လိုလုပ်မလဲ။အဲစိတ်ပစည်းမှုတဲမှာပဲကြောင်းပိတ်ခံမလားဆိုတာထပ်ပြီးတော့မေးရမယ်မေးကွန်း။အဲလိုအကြက်ရိုက်သွားတဲ့စိတ်ပစည်းမှုမျိုးတွေအလုံများတဲ့အချိန်တွေမှာလည်းဖြစ်တယ်။ဒါဘုန်းကြီးတို့ကိုယ်တိုင်ဖြစ်တယ်။အလုံများသွားတယ်။များသွားတဲ့အခါမှာတကန့်စီတကန့်စီစဉ်းစားရတယ်။တစ်ခုစီတစ်ခုစီပဲအာယုံစိုက်တယ်တစ်ချိန်တည်းမှာအများကြီးကိုအာယုံမစိုက်ဘူးတစ်ချိန်မှာအလုံးတစ်ခုကိုပဲအာယုံစိုက်လိုက်တယ်အဲ့တော့ကိုယ်စိတ်ပစ္စည်းမှုတတ်သားသွားတယ်နောက်ဂုံတော်လေးကိုတောင်းလျှောက်ပွားနေတာဘလောက်အလုံးများများဂုံတော်လေးတောင်းလျှောက်ပွားနေခြင်းအပြင်စိတ်ကငြိမ်နေတယ်အပြင်ကစီစဉ်စရာကိစ္စကများတယ်ဒါမှကိုယ်ဂုံတော်ပွားနေတယ်တတိမလွတ်ဘူးတတိမလွတ်တဲ့အတွက်ကြောင့်ပြန်ပြီးတော့တည်ငြိမ်မှုကိုပြန်ရတယ်။နောက်ကို့ဖြစ်တည်မှုကို့ဘဝဒီအနေထားလေးနဲ့ပျော်အောင်နေဖို့ကြိုးစားရတယ်။ကို့အနာမှာဘယ်သူရှိတယ်လဲရှိတဲ့သူနဲ့စကားပြောတဲ့ပြောရမယ်။ဆွေးနွေးတဲ့ဆွေးနွေးမယ်။အဓိကအားဖြင့်မကောင်းတဲ့ကိစ္စတွေကိုထည့်မဆွေးနွေးကြဘဲနဲ့စိတ်သက်သာရာရစေမယ့်ကိစ္စတွေပျော်ခဲ့ဘူးသောကိစ္စများစသည်ဖြင့်ဒါတွေကိုပြန်ပြောခြင်းဆွေးနွေးခြင်းသို့မဟုတ်လက်တလုံးမှာကိုတတ်တတ်တာတာနေနိုင်တဲ့နေလန်းလေးတွေကိုရှာဖွေစဉ်းစားပြီးတော့နေထိုင်လိုက်ကြတာမျိုးအဲ့လိုစကားမျိုးတွေပြောရတယ်အပြေရှာတာပေါ့ဒါတော့အပြေရှာပြီးတော့ကိုအရင်နေ့ဆုံးလူနဲ့ဆွေးနွေးတိုင်ပင်ပြီးတော့ရှေ့ဘလို့သွားမလဲနောက်စီယုံလို့ရမယ်ဆိုရင်ကိုသားသမီးကိုတပည့်တပန်းစသည်တို့နဲ့ကိုစီယုံနိုင်စွာကောင်းမယ်ဆိုရင်ပြဿနာတွေခဏမေ့ထားပြီးတော့တို့ပျော်ပျော်လေးနေလို့ရအောင်ကြိုးစားကြရအောင်ဒီပြဿနာကိုပျော်ပျော်ပါပါလေးနဲ့ပဲကြော်ဖြတ်လို့ရအောင်တို့တွေစီစီလုံးလုံးနေရင်းနဲ့ချက်ချက်ခင်ခင်နေရင်းနဲ့ကြော်ဖြတ်ကြရအောင်ဆိုပြီးတော့အဲ့ဒီစီယုံစွမ်းရည်ကလည်းစိတ်ပီစီမှုကိုယော့သွားစေတယ်အဲ့တော့တယောက်တည်းသီးသန့်နေရင်တော့ပို့ပြီးတော့မှောင်ပို့ပြီးတော့မိုက်အဲ့လိုအမောင်အမိုက်ထဲမှာပို့နှစ်သွားတတ်တယ်ကပ္ပမရှိဖြစ်သွားတတ်တယ်။အဲ့တော့ကို့တခုခုစိတ်ကြသွားပြီဆိုအဲ့ဒီကနေချက်ချင်းပြန်ပြီးတော့ထနိုင်တဲ့စွမ်းရည်ရှိအောင်လေ့ကျင့်ပြထောင်းရမယ်။ဘလောက်စိတ်ညစ်စရာဖြစ်ဖြစ်အဲစိတ်ညစ်စရာဆိုတာဒါတဘာဝပဲဥစ္စာ။အဲ့တော့အကြာကြီးစိတ်ညစ်မနေနဲ့ဆိုကို့ကို့ကိုပြန်ပြီးအာယုံပြောင်းယူပလိုက်တာ။အာယုံပြောင်းယူပလိုက်ပြီးတော့စိတ်သက်သာစေသောစိတ်ကိုအေးချမ်းစေသောအရာဘက်ကိုအာယုံပြောင်းယူလိုက်တာ။ဒါလည်းပဲပြင်းလို့မရဘူးရအောင်ပြောင်းယူပလိုက်ချက်ချင်းတတ်တာသွားတာစိတ်မှာအဲ့လိုစွမ်းအားရှိတယ်ဒီတော့စိတ်ဖြစ်စည်းချိန်ရောက်လာပြီဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်ရောစိတ်ကိုကြမ်းကြမ်းမာမာနဲ့ဖြစ်နေအောင်လည်းဂရုစိုက်စိတ်ကြမ်းမာမှုဖြစ်နေအောင်လောဘတွေဒေါသတွေစိတ်ညစ်တာတွေစိတ်ပြတ်တာတွေအဲ့ဒါတွေမဝင်အောင်တတိထား
ကြိုးစားအေးချမ်းစေတဲ့အာရုံကိုယူထားခန္ဓာကိုယ်အပြင်လည်းသွေးလေလက်ပတ်မှုကောင်းနေအောင်ကျန်းမာတန်ဆွမ်းနေအောင်အချင်းယူပြီးတော့လေ့ကျင့်ခန်းလုပ်စသည်ဖြင့်အဲ့ဒီလိုနေခြင်းအပြင်စိတ်ဖြည့်စည်ခြင်းကိုရင်ဆိုင်နိုင်တယ်ကြောဖြတ်နိုင်တယ်အခက်အခဲတွေများလာရင်တော့လူတိုင်းဟာစိတ်မွန်းကျက်မှုဆိုတဲ့အဆင့်တစ်ဆင့်ကိုရောက်လာကြတယ်အဲ့ဒီအဆင့်ကနေကြော်ဖြတ်နိုင်ဖို့ဆိုတာကတော့ခက်ခဲသောအလုပ်သို့တော်လည်းကြော်ဖြတ်နိုင်အောင်ကြော်ဖြတ်သွားတဲ့သူတွေရှိနေကြတယ်လူတိုင်းကတော့အဆင်ပြေစွာနဲ့ဘဝကိုရှောက်လန်းခြင်းကြတာဒါလူတိုင်းရဲ့အိမ်မက်စိတ်ကူးပဲစားချင်တာစားနိုင်အောင်ဝတ်ချင်တာဝတ်နိုင်အောင်လိုချင်တဲ့ပညာရေးစေပူနိုင်အောင်လိုချင်တဲ့ဘဝလေးကိုတိုင်ဆိုင်နိုင်အောင်ရောက်ချင်တဲ့အဆင့်အတန်းလေးရောက်နိုင်အောင်နောက်ဆုံးမှာအေးချမ်းတည်ငြိမ်တဲ့ဘဝလေးပိုင်ဆိုင်ပြီးကိုနေကျင်တဲ့သူတွေနဲ့အတူနေထိုင်ရင်းနဲ့ဘဝတစ်ခုအဆုံးသတ်နိုင်အောင်စတဲ့အိမ်မက်တွေကိုမှတ်ကြတာပဲသို့တော်လည်းပဲလက်တွေ့ဘဝဆိုတာကစားကြံတာစားနိုင်အောင်ကိုကအတော်ပြန်မှန်းနေလိုချင်တဲ့ပညာရေးဆိုတာကလည်းပို့ပြီးတော့ဝေးกว่าနေပြန်ရောအေးချမ်းတည်ငြိမ်တဲ့ဘဝလေးဆိုတာကလည်းပို့ပြီးတော့နည်းနည်းသွားသလိုပဲကိုနေကျင်တဲ့သူနဲ့အတူနေမယ်ဆိုတာကြပြန်တော့လဲကိုကိုကိုလှည့်စားနေသလိုပဲလက်တွေ့ဘဝထဲမှာအစားတလုပ်အတွက်ကြောဖြတ်ရတာတွေအများကြီးပဲလိုရပံပိုးပေးနေသူတွေနဲ့ဝန်းရံနေရသူတွေအတွက်ကတော့ဘာမှမပြောပါတော့ပေမဲ့အခြေခံလူတန်းစားအတွက်ကတော့ထမင်းကိုအသက်အဆက်သွေးချွေးစတာတွေနဲ့လဲလှယ်နေရသလိုပဲပညာရေးဆိုတာကလည်းချောင်းမပြည့်တဲ့ဘဝတွေကအများသာပဲပြပအသက်မွေးဝမ်းကြောင်းပညာရေးတွေဆိုတာကလည်းသင်တန်းကြီးကမနေမနောဒါတော့မှကိုနေတဲ့အရက်မှရှိအောင်မှအေးချမ်းတည်ငြိမ်ဖို့ဆိုတာကြပြန်တော့အဆဆမပြည့်စုံနေတဲ့ဘဝမှာဘယ်လိုအေးချမ်းရမှန်းကိုမသိတဲ့အခြေအနေကိုအတူနေချင်တဲ့သူဆိုတာကလည်းလောကဓာတ်ကထောင်းလွန်းထုလွန်းတဲ့အခါကျတော့ဘယ်သူကိုကျောင်းဝမ်းမသိဘသူကကိုလူမမ်းမသိအနာမှာရှိတဲ့သူကဘယ်တော့ပြောင်းလဲဖောက်ပြန်ထွက်သွားမလဲမသိဘာမှကိုမရေရမသေးချတဲ့ဘဝတွေအများကြီးပဲဒီအချက်တွေနဲ့အကုန်လုံးမဟုတ်ရင်တောင်မှတစ်ခုခုကိုရင်ဆိုင်ကြော်ဖြတ်နေရတဲ့သူတွေဆိုရင်စိတ်တွေမွန်းကျက်နေကြတာပဲအရာရာမျက်နှာငယ်လာရရင်အားငယ်လာပြီတော့ဝမ်းနေတာတွေမျက်ရည်ကျရတာတွေဂျုံနေရပြီရှာလို့ရထားတဲ့ဥစ္စာလေးကိုအကြောင်းတစ်မျိုးမျိုးနဲ့ကုံသွားပြီဆိုရင်ဉာဏ်ထဲမှာပူလောင်နေတာသူရှာခဲ့ရတာသူပဲသိတာကိုဒီလောက်ပမာဏဆိုရင်ဘလောက်ကြာကြာပြန်ရှာရမယ်ဆိုတာကိုတွေးပြီးတော့ပူလောင်နေတာသက်ပြင်းမောတွေရှိုက်ထုတ်ပြီးတော့မောနေရပြီနေစရာအပိုင်မရှိတဲ့ဘဝတွေဆိုပို့ပြီးတော့အပူကြီးတယ်ရှာမလောက်ရမလောက်ဖြစ်နေတဲ့ဘဝတွေဆိုပို့ဆိုးတယ်ဒီတော့မောလာတယ်မောနာမယင်ထဲမှာစုတ်ကြက်ပြီးတော့ကိုနေတတ်တယ်အသက်ရှူမဝတယ်လို့ကြီးခံစားရတတ်တယ်နောက်ဆုံးသေခြင်းစိတ်တွေပေါက်လာတယ်ဆက်ပြီးတော့အသက်မရှင်ကျင်တော့အသက်ရှင်နေရတာကဘာမှအတိတ်ပဲမရှိတယ်လို့ခံစားလာရတယ်အဆင်မပြေပါဘူးဆိုကမှတပူပေါ်နှစ်ပူစင်းတဲ့ကိစ္စတွေကလည်းကြုံရပြန်တယ်ဒီကြားထဲမှာလူမှုရေးဖောက်ပြန်မှုတွေရှိနေရင်ပို့ပြီးတော့စိတ်ဆင်းရဲတယ်ငရဲကြနေတယ်လို့ကိုဖြစ်နေတာဒါတွေကအောက်ဆုံးထိကိုကိုတိုင်းရောက်ဖို့မှဒါမှမဟုတ်ဆင်းပြီးတော့လေးလာကြည့်မှသိနိုင်နားလည်နိုင်တဲ့အရာတွေကိုမကြုံရတိုင်းဒါလောက်မဆိုးပါဘူးလို့ပြောမဲ့သူကမရှာသားပဲဒီတော့ဒီအခြေအနေတွေတဲကနေရုံထွက်နိုင်တဲ့သူတွေရှိလားဆိုတော့ရှိတာပေါ့ဘဝကိုပောက်တဲ့နှဖူးမထူးဘူးဝိုက်ပြမှာတော့မစင်ကြောက်နေလို့မရဘူးစတဲ့ဇကားတွေနဲ့အာတင်ပြီးယုံရတာပဲလဲလိုက်ထားလိုက်လဲလိုက်ထားလိုက်နဲ့ဘဏ္ဍာလဲလို့ဘဏ္ဍာပြန်ထားမိမှန်းတော့မသိတော့အဲ့ဒီလောက်ကိုနောက်ပိုင်းအေးထူလာတာဒီတော့ငါလဲရင်ဘသူမှထူမှာမဟုတ်ဘူးဆိုတဲ့စိတ်နဲ့ပြန်ယုံတာမှားမှလည်းမကြောက်တော့ဘူးမှားရင်ပြန်ပြင်မှာပဲအဲ့ဒီလိုနဲ့အမားနဲလာတယ်စိတ်တကလည်းမပြောတော့ဘူးတန်ရောစင်တွေကျင်နာတာတွေအဲ့ဒီအရာတွေနဲ့ခြေလန့်အရင်မခံတော့ရှေ့တွေးပူလိုက်နောက်တွေးပူလိုက်နဲ့လည်းမလောင်တော့လက်ရှိမှာလက်ရှိအတိုင်းပဲနေတယ်အတွေးတွေနဲ့လည်းစိတ်အရှုပ်မခံတော့ဘူးဒ
ီတော့ပေါ့ပါသွားတယ်အဲ့ဒီလိုပေါ့ပါတဲ့အဆင့်ရောက်အောင်အရင်စ조사လိုက်ရတယ်မလိုတာတွေမတွေးဘူးအရေးအကြီးဆုံးကိုပဲသူတွေးမယ်လက်ရှိကိုတည်တည်ချာချာကြည့်လိုက်ပြီးတော့စိတ်နဲ့နဲ့မုန်းကြလာတိုင်းမလိုတာတွေကိုဝန်ထုတ်တွေကိုချော့ချပြစ်လိုက်တယ်မတွေးတော့ဘူးအဲ့တော့သူ့လက်ရှိမှာအခုဘာရှိလဲအခုဘာလုပ်နိုင်လဲအခုဘယ်သူနဲ့တွေ့နိုင်လဲအခုဘယ်သူကကိုညင်နိုင်တာလဲဒီလိုလက်တွေ့ကြတဲ့အရာတွေကိုခေါင်းအေးအေးနဲ့တွေးတယ်စဉ်းစားတယ်တွေးတယ်ဆိုပေမဲ့အပူနဲ့တွေးတာမဟုတ်ဘူးလက်ရှိသူ့ဘဝအခြေအနေကိုအမှန်တိုင်းမြင်အောင်သုံးသပ်ဆင်ခြင်တာမျိုးအခုကို့မှာရှိတဲ့ခွန်အားကိုသူ့ဘာသာသူသုံးသပ်ကြည့်အောင်ပဲမလုံနိုင်ခဲ့လို့ဒီလိုဖြစ်ရတာအခုမလုံနိုင်ရင်တော့ဘယ်လိုဖြစ်မှာပဲလို့မတွေးတော့မပူတော့လက်ရှိမှာပဲနေပြီးတော့ရရင်လုံမယ်မရရင်မလုံဘူးဘာမှအရှုံးမရှိဘူးဆိုတဲ့စိတ်နဲ့တွေးတာအဲ့တော့သွားနိုင်တဲ့နေရာကိုသွားကြည့်တယ်တွေ့နိုင်တဲ့သူကိုတွေ့ကြည့်တယ်တခုခုတော့ထူခြားသွားတာပဲအဲ့တော့ကိုဘဝအခြေမကျခင်ဒါမှမဟုတ်မတည်ငြိမ်ခင်မှာအခြေကျဖို့တည်ငြိမ်ဖို့အရင်စ조사ရတယ်ပြီးတော့မှတတိကြီးကြီးနဲ့နောက်ထပ်မရင်လဲအောင်စ조사ရင်ဘာသာရေးပါတွဲလှုပ်လာနိုင်တယ်စိတ်ကပို့ပြီးတော့တည်ငြိမ်လာတယ်ဘာသာရေးကြောင့်စိတ်ခွန်အားကိုတည်ငြိမ်မှုကနေရလာတယ်အဲ့တော့တတလုံးတော်လဲအကောင်းတွေပဲကြုံမှာမဟုတ်ဘူးဘာသူမဆိုပဲအနာခံတဲ့နေရာအနာခံနေရင်းနဲ့ပဲကိုယ့်အချင်းကိုစောင့်နေရတာဇွဲမလျှော့သေးရတော့အသက်ရှူရတော့ဝလာတာပဲအာမလျှော့ပင်နဲ့ဆက်ရှောင်နေတဲ့မြတ်အခွင့်အရေးဆိုတာရှိနေတာပဲဒီတော့စိတ်မွန်းကြလာပြီဆိုအသက်ဝဝရှူလိုက်ဘာမှမတွေးဘဲနဲ့အကုန်ခါချပလိုက်ဝန်တုတ်တွေအကုန်ဖြေချပလိုက်ခါချပလိုက်ပြီးတော့ခုနပြောသလိုလက်ရှိကိုဘာလုံးနိုင်သလဲဆိုတာကိုလက်တွေ့ကြကြတွေးပြီးတော့လုံးနိုင်တာကစလုတ်သွားပြီးတော့ပေါ့ပေါ့ပါပါရှင်သန်သွားမယ်အဲ့တော့ပေါက်တဲ့နှစ်ဖူးမထူဘူးဆိုရင်စိတ်ပဲတုံးတိုက်တိုက်ကြာကကိုက်ဆိုတဲ့စိတ်ပဲအောင်မြင်သွားတာပဲအစဉ်ပြေသွားတာပဲချမ်းသာသွားမယ်လို့ပြောတာမဟုတ်ဘူးလက်ရှိမွန်းကျက်မှုကနေလွန်မြောက်သွားတာအဲ့တော့အမှန်တိုင်းအရှိအတိုင်းပြန်ကြည့်လိုက်ရင်မွန်းကျက်မှုကနေလွန်မြောက်သွားမယ်မလိုတဲ့အပိုတွေပကုံးပေါ်တင်မထားနဲ့အဲဆိုအစဉ်ပြေသွားပါလိမ့်မယ်အခုပြောချင်တဲ့တန်ရောစင်တွေကတော့မြတ်စွာဘုရားဟောတော်တရားတော်တွေရကာမရာဂတန်ရောစင်ဘဝရာဂတန်ရောစင်ပဋိကတန်ရောစင်မာနတန်ရောစင်ဒိဋ္ဌိတန်ရောစင်ဆိုတဲ့တန်ရောစင်တွေပါအကျုံးဝင်ပါတယ်ကာမရာဂဆိုတာကာမကုံတရားတွေနဲ့ပတ်သက်ပြီးဆွဲလန်းတယ်တတ်မှတ်တယ်ချစ်တယ်ခင်တယ်လိုချင်တယ်ဆိုတဲ့တန်ရောစင်တရားဘဝရာဂတန်ရောစင်ကတော့ဘဝတွေပေါ့ရူပဘဝအာရူပဘဝတို့ကိုတတ်မှတ်တာအဲ့တော့ပဋိကတန်ရောစင်ကတော့ဒေါသထွက်တာအညိုထားတာဒီဒေါသနဲ့ပတ်သက်နေတော့မနာလိုခြင်းအပြစ်မြင်ခြင်းစတဲ့အရာတွေအကုန်ပါတယ်အဲ့တော့မာနဆိုတာကတော့သူကဟိနာမာနသရီတာမာနပဏိတာမာနဆိုပြီးရှိတော့နှိမ်တော့လဲနှိမ်တယ်မာနဒန်းတူဆိုတော့ဒန်းတူမာနမြင့်နေလို့ဆိုပြီးတော့အမြင့်ကထားတဲ့မာနမာနတွေကလည်းရှိနေပြန်တယ်အဲ့တော့ဒိဋ္ဌိကတော့ကိုယ်လည်းမပိုင်ပဲနဲ့ပိုင်တယ်ထင်တာမျိုးအမြဲပဲနဲ့မြဲတယ်ထင်တာမျိုးအဲ့လိုအစွဲမျိုးစုံနဲ့အမားစွဲလန်းနေတာမျိုးတွေပေါ့ဒါတွေကတန်ရောစင်တွေပဲအဲ့ဒီတန်ရောစင်တွေကိုဖြတ်ဖို့မြတ်စွာဘုရားကတရားဟောတယ်အဲ့တော့တရားဟောတဲ့အခါကျတော့တကယ်ကြင့်ယူရတယ်တကယ်ကြင့်ကြည့်တဲ့အခါကျလို့ရှိရင်အခက်အခဲလေးတွေတွေ့လာတာသိလိမ့်မယ်ဒီတော့ချင့်နေတယ်ဆိုတဲ့သဘောတရားကမမြဲမှမမြဲပဲလေအဆုံးပဲချက်ချလိုက်တယ်ဒါတရားအာထုတ်တဲ့သူမမြဲဘူးလို့မြင်ပြီးသွားပြီးတော့တရားအာထုတ်တဲ့စိတ်ကိုလွတ်ချလိုက်တာနဲ့သူကသူချစ်တဲ့သားသူချစ်တဲ့မယားစသည်ဖြင့်ပြန်ဆွဲသွားတာအဲ့တန်ရောစင်ဖြတ်ဖို့ကတည်းနောက်ကာလကြာသွားလို့ခွဲနေကြပြီဆိုရင်တောင်မှပဲတစ်ချက်တစ်ချက်သွားသွားပြီးတတိယနေသေးတယ်အဲ့ဒါချက်စရာကောင်းတဲ့တန်ရောစင်ပဲဖြတ်ဖို့ကတည်းနောက်တစ်ခုကမုန်းတာပေါ့မုန်းပြီဟေးဆိုလို့ရှိရင်ဥပ္ပခာတရားနဲ့နေရတော့မှသူနဲ့ပတ်သက်လို့မကောင်းတာတွေမတွေးမိတော့အောင်သူ့အပေါ်မှာဆိုးတာတွေမကြံမိတော့အောင်သူနဲ့ပတ်သက်တာကြားမိတယ်သူနဲ့ပတ်သက်ပြီးတော့ကြုံရတယ်ဆိုရင်တော့မှကြားကမတ်တမြင်ကမတ်တနေနိုင်ဖို့ဥပ္ပခာနဲ့နေရမယ်နေရမှာ
အမြဲတမ်းသေးသည့်အထိအမုန်းကိုယူသွားတယ်။သေးသည့်အထိအညှိုးကိုယူသွားတယ်။ဘယ်တော့မှမကြည်ဘူးဆိုတဲ့စိတ်မျိုးပေါ့။အဲ့တော့တရားနဲ့ဆင်ခြင်ပြီးတော့ဒါဟာမကောင်းသောတရားပဲ။အညှိုးအတေထားခြင်းဒေါသထွက်ခြင်းဆိုတာဟာကောင်းကျိုးမပေးဘူးလို့မြင်လိုက်တယ်။ကိုယ့်ကိုယ်ကိုပြန်ပြီးတော့ပူလောင်စေ၍အပေကျတတ်တယ်လို့မြင်လိုက်တယ်။မြင်လိုက်ပြီးတော့သူကတရားအားထုတ်တဲ့စိတ်ကိုလွတ်ချလိုက်တဲ့အချိန်အဲ့ဒီလိုပဋိကဖြစ်စေသောစัจจံဘက်အာယုံနဲ့ထိတဲ့အခါကြလို့ရှင်သူကဒိုင်းကနေဒေါသကထွက်တတ်သေးတယ်ဒီဒေါသထွက်တတ်တဲ့အဆင့်မှာပဲရှိနေသေးတယ်ဒါတတော်ကိုစူးစမ်းပြီးတော့ဖြတ်သွားရတယ်နောက်ကိုယ့်ကိုယ်ကိုဆုံးမရမှာအာမန်သဘောအားဖြင့်ကိုယ့်ကိုယ်ကိုဆုံးမဒေါသမထွက်အောင်နေမယ်အမုန်းမရှိအောင်နေမယ်ဒေါသမထွက်ဘဲနဲ့နေလို့မရဘူးဆိုရင်တော့အမုန်းမရှိအောင်နေမယ်အညှိုးအတေမရှိအောင်နေမယ်သေးသည့်အထိအဲ့လိုစိတ်မျိုးပါမသွားရအောင်မသေးခင်မှာဒီစိတ်မျိုးတွေမရှိတော့အောင်ကြိုးစားမယ်ခွင့်လွန်နိုင်သောစိတ်မြတ်တာထားနိုင်သောစိတ်ရအောင်မွေးမြူယူမယ်ဒါပင်ကိုအားဖြင့်သာမန်အားဖြင့်ကိုယ့်ကိုယ်ကိုတိုက်တွန်းလိုက်တာတရားအထုတ်ပြီးတော့ပယ်မယ်ဆိုလို့ရှင်တော့တကယ်ပယ်နိုင်အောင်ကြိုးစားအခုလောလောဆယ်ဒေါသထွက်တာကိုသိလိုက်တယ်သိပြီးသွားရင်ဒေါသကြီးခဏဖြည့်ရခဏပြတ်တယ်မမြဲသောတရားပဲလို့ဆင်ခြင်လိုက်ပြီနောင်ဒီလိုဒေါသမျိုးပြန်ပေါ်မလာအောင်တတိပေးပြီးတော့ကိုကိုကိုဆောင်းလျှောက်ရတယ်။အဲ့ကိုကိုကိုအဲ့ဒီလိုထိန်းသိမ်းဆောင်းလျှောက်သွားရတယ်။အခုတိပြီးုံနဲ့မရဘူး။နောင်လည်းပေါ်မလာအောင်။နောင်မဖြစ်အောင်ဆိုပြီးတော့ထိန်းသိမ်းဆောင်းလျှောက်မှုအပိုင်းကလိုသေးတယ်။အဲ့လိုမျိုးဆိုတော့ကိုကိုပူလောင်စေတဲ့တရားမှန်သိရင်ပယ်နိုင်ဖို့ကြိုးစားရတယ်။ကိုကိုအပယ်ချစေသောတရားလို့သိရင်ဒါကိုစွန့်နိုင်ဖို့ကြိုးစားရတယ်။သို့တော့အဲ့ဒီတန်ရောစင်တွေဟာဖြတ်ဖို့ခတ်နေကြတဲ့အတွက်ဒီလိုတော့မလုံနိုင်သေးပါဘူး။တာမန်ဘုဒ္ဓဆင်မလို့တော့ဒီလောက်တော့ဖြစ်နေပါအောင်မယ်လို့ဆင်ခြေပေးကြတာ။ဆင်ခြေပေးပြီးတော့မလွတ်ကြဘူး။ဒါတော့အဲ့ဒီလိုတန်ရောစင်တွေဆိုတော့ဘုဒ္ဓဆင်မလို့ဆိုရင်မြတ်စွာဘုရားဒီဖျားဖြစ်မဲ့နောက်ဆုံးဘဝမှာဘုဒ္ဓဆင်ဘဝနဲ့ပဲစတာပဲ။အိမ်တော်လေးပါးကြီးကြတာပဲ။အာတန်ရောစဉ်မရာတန်ရောစဉ်ထိနန်းတန်ရောစဉ်ရှိတာပဲအဲ့ဒီတန်ရောစဉ်တွေကိုဖြတ်ပြီးဘုဒ္ဓဆင်ဘဝကနေယုံသွားတာအဲ့တော့ဒါဘုရားလောင်းမလို့လုံနိုင်တာဆိုတော့မဟုတ်ဘူးသူ့မှာခိုင်မာတဲ့ဆုံးဖြတ်ချက်ထားပြီးတော့တကယ်ယုံသွားလို့တကယ်ဖြတ်သွားလို့ဖြတ်နိုင်တာအဲ့တော့ဘုရားနဲ့နိုင်တယ်ဆိုတော့ကျန်တဲ့တာမန်တာဝကတွေရှိပြန်တယ်အဲ့တာမန်တာဝကလေးတွေလူတာဝကတကားတာဝကတကမတာဝကတွေလည်းရှိသေးတယ်။စီဝါရည်တွေလုံနေရင်းနဲ့အဲ့လိုတန်ရောစင်မျိုးတွေဖြတ်နိုင်အောင်စူးစမ်းသွားကြတဲ့လူတွေရှိခဲ့တယ်။အဲ့တော့စူးစမ်းတဲ့သူရတယ်။မစူးစမ်းဘဲနဲ့ဆင်ခြေပေးနေတဲ့သူတွေမရဘူး။တန်ရောစင်ကအမှန်တော့ဒီဘဝမှာတော့ဟုတ်တယ်လို့ထင်ရပေမဲ့သူကတမလွန်မှာအန္တရာရှိစေတဲ့တရားတွေဖြစ်တယ်။ဆင်းရဲတွေကိုထပ်ပြီးတော့ရစေတဲ့တရားတွေဖြစ်တယ်။ဒီတော့တန်ရောစင်ဖြတ်ဖို့ခပ်ပင်မယ်။ဖြတ်လို့ရအောင်စူးစမ်းကြည့်လိုက်ပါလို့တိုက်တွန်းချင်တာပါအဲ့တော့ဘုန်းကြီးတို့ကိုယ်တိုင်တွေဒီလိုပဲစူးစမ်းနေတာပါမစူးစမ်းဘဲနဲ့ပြောနေတာမဟုတ်ဘူးတန်ရောစင်ဘလောက်တောင်ကြောက်စရာကောင်းတယ်ဆိုတာလေကိုယ်တိုင်မြင်တွေ့နေတာဖြစ်တဲ့အတွက်ကြောင့်ပယ်နိုင်အောင်ပယ်ရပါမယ်ဖြတ်နိုင်အောင်ဖြတ်ရပါမယ်ဒီတော့မှအေးတယ်လောကမှာကကျေးဇူးခံကျေးဇူးသားစသည်ဖြင့်ကြုံကန်ပြီးကိုင်းကြုံပြီးအားဖြင့်အချင်းချင်းအပြန်အလှန်အမိတဲ့ဟဲပြုပြီးတော့အတမိုးဝမ်းကြောင်းတွေပြုကြရတယ်။လူဆိုတာကိုတယောက်တည်းရက်တီလို့မရတဲ့အတွက်ကြောင့်တခြားသူတဦးကိုအားကိုးကြရတာအမှန်ပဲ။အဲတော့ဥဆောင်သူရှိတယ်လို့နောက်လိုက်ဆိုတာရှိတယ်။များသောအားဖြင့်တော့ဥဆောင်သူတွေကစိတ်ရောကိုယ်ရောပုံပြီးတော့ပြန်ပန်းကြတယ်။လောကသဘာဝအနေထားတွေကအမြဲတမ်းတာယာနေတာမဟုတ်တော့တခါတရံမှာအနာခံရတဲ့အခါတွေရှိတယ်။အဲ့ဒီအခါမှာအရှိကနေဥဆောင်နေတဲ့သူကနစ်နာနေပြီ။နစ်နာနေတဲ့အခါမှာအားလုံးပဲတညစ်တညွတ်ထဲနဲ့ဝိုင်းပြီးတော့အနာခံပြီးပြိုလဲမသွားအောင်လို့အားလုံးဝိုင်းစူးစမ်းရမယ့်နေရာမှာမိသားစုတစုတည်းမှတော့မှအဲ့ဒီလိုအတူတကွပူပေါင်းပြီးတော့စူးစမ်းပြီးပြန်ပြီးတော့ကြားကံဖို့အစမပြေတာတွေတွေ့ရတယ်
Bajang le zoro, ta lo shi, san ja ma pi bime, na lo shi, kan bo dwe, ka ke ra dwe ya le. Go ye, su miu da jen, a chen chen, mi da zu wen, a chen chen dang ma, a na kan ya ro me so lo shi, shang ka dwa ra, dwe ya le me. Hei lo, pe lo, a da yin wai ma be pi bise, ta lu ren chong wa le. Tago anata the Vodiane Bay, Logatema, the Bawa Jaja, Saint Jalime, Twilame Solution, Tatar. Kogaro is a Vimaro, Alongo, or Tarumale, Pio Babane, San Ejara Soro, Nare, Chimale, Alongia, Biro, Kanzi Janabo. Tabemeko, the Votadalumio, Mahotari, or Twila Lime. Luzura. Atavis, she needed. Other working one day, you hand out him a hook jar at Rachamalo. Puddus in his soro. Atta, a jew, a drape, low jar. Go a jew on a netty lane. A Namakan of Shang Rodavi. Ta a mantayalo, a mira, Saint Janta. Re a mantayago, Joe Long Biro, or Taronga San Biro, Nalo, Palomakan Ale. DJ my wine biro, Joe Zaye. A Saint Pierre Oxa. ကိုကအပြစ်တွေမြင်ပြီးတော့ကိုပဲပူလောင်နေတာအဲ့တော့အစကတည်းကကဒီလိုအဆိုးတွေနဲ့မကြုံခင်ကတည်းကကိုနဲ့အတူတူအလုံးလုံးနေတဲ့သူတွေကလည်းပဲဘဝကိုစီရှိကြတာဖြစ်တဲ့အတွက်ကြောင့်သူတို့အတ္တအကျိုးလေးတွေကြည်ကြမှာပဲ။ဒါနေတုံးတာနေနိုင်ကြမှာ။နာရင်တော့သူတို့မှလည်းသူတို့မိသားစုနဲ့သူတို့ရဲ့အနာဂတ်နဲ့သူတို့ရဲ့ဘဝနဲ့ဆိုတော့ ကိုယ်အတွက်အနာခံပေးနိုင်မှာမဟုတ်ဘူးလို့အစကတည်းကယောနိတော်မနတိကာရလေးနဲ့စဉ်းစားထားမယ်စင်ကြထားမယ်ဆိုလို့ရှိရင်သိပြီးတော့အားကိုမထားဘူးပေါ့ဒါတော့ကြုံလာတဲ့အခါမှာတတ်တာအစကတည်းကလုံးဝယုံကြည်အားကိုပြီးတော့ထားတာမဟုတ်ဘဲနဲ့ဖြစ်တတ်တဲ့တဘာဝကိုစင်ကြင်ပြီးလက်ရှိအချိန်ကိုပဲအကောင်းဆုံးဖြစ်အောင် ကိုယ်ပံပိုးပေးတဲ့တာပံပိုးမယ်ပေးနိုင်တဲ့နေ့မှာပေးနေမယ်နားတဲ့နေ့ကြတော့လေအနာမခံနိုင်တဲ့သူတွေသွားနိုင်တယ်ဒီလိုစင်ချင်ပေးရတယ်ဒီလိုမျိုးလက်ခံပေးရဒီလိုမျိုးလက်ခွင့်ပေးလိုက်နိုင်ရတယ်အဲ့ဒီတော့မှသတ်တာအဲ့တော့ကိုယ်ကမပူလောင်စေတဲ့နေ့နဲ့သွားမယ်ဆိုရင်ဒီသဘောတရားကိုအမြဲစင်ချင်ပါအနာခံမဲ့သူဆိုတာရှားပါတယ်မိသားစုဝင်တယ်မှာတော့ ຢາບໍ່ຄັດပါແດ່ຖ້າບໍ່ອ мян ສັ່ງຈັນຖ້າອະນັດຕະຕະບໍກູ້ຕະບໍອ້າຍມັນຜິດຫນາຍບູ້ຖ້າສົ່ງຕະຕະຕາປາໄປແມ່ຖ້າຈັ່ງມາລູອະຍາອະບໍມາເຕີມີດໍຍ້ອນເລັ່ນຈັດຖ້າໄປດໍອະປູລອງມາຄັນပါແນ່ດີນີ້ອະສັ່ງຈັນເດດົງສອຍດີນີ້ມາແບບອະກອງສົງໂຈສາໄລ່ປາອ່າລົງອີຈັນປ່ຽວຊ່ວຍອໍມຽນຈາກປາໃສ